ဒီ ಸಾವ ัย ಸಾವ ัย29တိဒီအပဏ္ဏဇောဝါရမှာလာတဲ့အပဏ္ဏဇောဝီတိတွေအကုန်လုံးကိုအကျေပြတဲ့ပါဠိပေါ့ဒါအပဏ္ဏဇောဝါရမှာလာတဲ့ဝီတိတွေပဏ္ဏဇောဝီတိတွေမှန်တယ်ညာအကုန်လုံးအဲ့ဒါကြီး ಸಾವ ัย29ကနေကြီးပဲပါအကုန်လုံးခွဲပြီးတော့ထွက်มาပေါ့အံခွဲပြီးတော့ထွက်มา အဲ့တော့အပဏဇောဆိုတာအပဏဇောတွေကကတိုင်းပြင်းတဲ့အာယုံနေဝင်အာယုံတွေကိုအယောပြတာဖြစ်တဲ့အတွက်ကြောင့်မို့လို့ပြိဿုပ်ကရှုပ်အာယုံမဟုတ်တဲ့အတွက်ကြောင့်မို့လို့ဒီအပဏဇောဝါရဝုချီတွေမှာအဋိဒဘဝဝင်ချောက်ပွဲမလို့ဗောအဲ့ဒီမဲ့အာယုံနဲ့ द्वार ာလာပြီးတော့တိုက်ပြီးဆိုရင်အဲတိုက်လိုက်တဲ့အချိန်ကျဘဝကလှုပ်ရအောင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့အဲဥစဉ်တို့မန္ဓဆိုရင် ဘုရင်ကဆလနာဘုရင်ဂုဘိသိထပြီးရင်ထင်လာတဲ့အယုံကိုဆင်ခြင်းသုံးတက်ဆုံးဖြတ်ပေးမယ်မနောရဒဝစ္စနော်အပြီးတဲ့အခါမှာဒီဘက်ကသံမတ်ဖို့ရနိုင်ရကနေအချိန်မှဖြစ်တဲ့ဇော်ကြီးကညံတဲ့ရှင်တဲ့ဇော်ကြီးပဲဖြစ်ရမယ်နော်ဒါကြောင့်မို့လို့ညာနာတံပြိုလ်သော၈ပါးတို့တွင်တစ်ဘာဘာအဲ့ဒီ၈ပါးအဲ့ဒီဇော်ကြီးရလည်းပဲကြူသည် ပရိက <ess> ံဥပ္ပစာအนุလုံခောတတပုဆိုပြီးတော့မန္တပညာပုဂ္ဂိုလ်ရဲ့တဏ္ဍမာဆိုရင်၄ချိန်အရကတိခပညာပုဂ္ဂိုလ်ရဲ့တဏ္ဍမာဆိုရင်ပရိကံအဲတိခပညာပုဂ္ဂိုလ်ရဲ့တဏ္ဍမာဆိုရင်ပရိကံရောမှာပေါ့ဟောမနောတရဝေဇဉ်ဥပ္ပစာအนุလုံခောတတပုဆိုပြီးတော့၃ချိန်ထိုက်တိအလီောဆိုတာပြင်မယ်အဲပြီးတဲ့နောက်မှာ ဒီကာမဝတ္ထရဇော ड़ी ပြီးွားပြီဆိုရင်တို့တို့ရဲ့နောက်မှာဇမ္မဟုဆိုတဲ့အပ္ပနာဇော ड़ी စောတော့မယ်အဲ့တော့အပ္ပနာဇောကဒီဘက်ကအမှန်တရားပညာပုဂ္ဂိုလ်အတဏ္ဏမှာဥပ္ပ assara တမာရီဇောနော်ဥပ္ပ assara တမာရီဇောဆိုတာကဥပ္ပစာဥပ္ပ assara ဘာဝနာနည်းပိမအစွမ်းအထက်ဆုံးအင်းအားအကြီးမားဆုံးဖြစ်တဲ့ဇော ड़ी ဖြစ်တဲ့အတွက်ကြောင့်ဥပ္ပ assara တမာရီဇော အစောရာ်ပပ်ပက်တာခေခြင််စောပီ်ြ်အကျာမု်မားြင်မြေားမှာစ်မှ်ဖု်စတ်အပနစောဆောမ်ပ်ပာပုကသသမာအိစောရာသုံးခင်ဆော်ကပြီးဖြစ်တ်သောကြာမုိုလေ်မြောင်းမှာစမ်ဖို်စတ်အပဆောနောှတောပ်အပနာဝာသာနင့ဟောင်ကပါသောဝာဟော်တီ်အအပစျးစောရ်ဆုတ်တောင််မှ။ ဘဝရင်မူလဘဝဝင်ပေါ့မူလဘဝဝင်ဆိုတော့ဒါတိဟိတ်ဘဝဝင်ပေါ့နော်မူလဘဝဝင်ဆိုတော့ဒါတိဟိတ်ဘဝဝင်ကြီးအဲတိဟိတ်ဘဝဝင်ကြီးကြမယ်အဲဒါဆိုရင်ဒါလေးကတော့အနည်းကဟိုအရင်တို့ပြောခဲ့တဲ့အာသာနာဝီတိအာသာနာဝီတိနှစ်မျိုးထဲမှာသူကအစအုပ်ဆုံးဇံစပြီးတော့ရတယ်အရိကမိကဇာနာဝီတိပေါ့နော်အရိကမိကဇာနာဝီတိသူအမှန်တကယ်တော့ အဲ့ဒါတော့ဒီပါဠိဒီစာပိုင်း27เนี่ยเนาะအပ္ပနာသောဖြစ်ပုံเนี่ยအရင်ကြီးမထင်ရှားသေးဘူး။သူကအကုံလုံးကိုတိမ်ကြုံးပြီးတော့စုပြီးတော့ပြထားတာဖြစ်တဲ့တို့ကြောင့်ကျွန်တော်တို့ဒီစာပိုင်း27မှာသူကအပ္ပနာသောဖြစ်ပုံเนี่ยမထင်ရှားသေးဘူးပေါ့။နော်။ဒီဇာဝနာ నియ မမှာပြမယ်အပ္ပနာသောဝါဒဆိုတဲ့ဇကဇကရဲ့ဒီရောက်မှလူကအပ္ပနာသောဖြစ်ပုံเนี่ยထင်ရှားမှာ။အဲဒါကြောင့်မလို့အခုဒီမှာကြတော့ ဟိုအပနာဝုထိဖြစ်ပေါ်တာတို့ကဒီမှာအစီကံဟိုတိရုံလောက်နော်တိရုံလောက်လေးဖြစ်တဲ့အရိကမိကသနာဝုထိတစ်ခုလောက်ပဲဒီမှာဦးဇင်းတို့ဟိုပြထားအောင်ပါဗောနော်အဲဒီမှာတိရုံလောက်ပဲအရိကမိကသနာဝုထိလေးတစ်ခုလောက်ပဲတွားထားမယ်အဲဒါဆိုရင်ဒါဦးဇင်းတို့အခုဒီမှာဒါအရိကမိကသနာဝုထိပြီးွားပြီနော်ဒါဟိုဦးဇင်းတို့အဲဗီဒီယိုလေးတွေပိတ်ထားကြနော်ဗီဒီယိုလေးတွေ အလိုနဲ့ဟိုဟိုဗာလို့ပြိခိုင်းလာလဲဆိုရင်အဲ့ဒီမှာချိုးကအဲတင်တဲ့လူတွေကဟာအဲ့ဒါဟိုဖင်းနိနက်ထားဝါလိုက်အပြင်းထိုင်လိုက်ဟိုဝါထားလို့လိုက်။အော်ကြမုတ်စားလိုက်အရင်တောက်လိုက်အဲအဲ့လိုနေနေဒီကသူကဖြွင့်လာတဲ့အခါကျတော့ဒီကမြင်းနေရမြင်းနေရတဲ့အခါကျတော့ဒါမျိုးကြတော့ဟိုမကောင်းဘူးပေါ့မကောင်းဘူးဆိုတာဟိုတင်ပြီးတဲ့ပုံပေါ်လည်းပဲ မလေးရှားရောက်တယ်လို့တရားဝင်လည်းပဲဒါက group မပြူရရောက်တယ်ပေါ့နော်တရားက group မပြူဆိုရင်လည်းပဲတရားပိုင်းဆိုင်ရာပြည်တယ်ဘရားလည်းပဲဒီပုံစံတဘောင်းကြီးဖြစ်သွားတယ်အားရအပြစ်ဖွဲလေးပါကွာဆိုပြီးတော့ထင်သေးအမင်သေးတဲ့ပုံစံကိုကိုကိုအေယာမပုတ်ဖို့ဖြစ်တယ်ဆိုတဲ့သဘောလိုတွေဖြစ်သွားတယ်အဲ့တော့အဲ့ဒါညဉ့်နင်းရအောင်ဦးလေးရှာတင်ရတာစိတ်မဖြောင်းစိတ်မဖြောင်းတဲ့တရားမလို့ဘူးအဲ့ဒါကြီးမမြင်အောင်မမြင်ရတဲ့အခါကျတော့သူကသူအိတ်ကြီးလေကိုယ်ကမပြည့်တော့နော်သူက H နဲ့ ဒီမှာအရင်တ nah ော့ကတော့ဦးဇင်ကဒီက <na> ြ <him. S 2> ေ então, ာင်မှာတ <h aving rules> ေ many man, many ာ့စာတ so င်နေပေါ့ကြောင်မှာစာတင်နေဆိုရင်အဲ့မှာချိုကျွန်တော်ညီလေးတွေပါနေလာတင်ကြချိုအဲ့မှာနောက်ကြောင်မှာလာတာတွေဖုန်းအတင်းနေနေနဲ့ဖုန်းကဆားပြီးတော့ခေါ်ပြလိုက်တယ်နောက်ပန်းကြတော့ဘူလည်းပဲတစ်ခဏတစ်ခါတော့ခေါ်ပြတယ်အဝန်းကြတော့ခေါ်ပြတော့ဒီမှာအဲ့လိုကနေလာမတက်နေပြန်ဘူးဆိုတော့ခါတဲ့လာမတက်ခိုင်းတော့ဟိုတမန်တရရှစ်အောင်လို့ပြောတာဟုတ်ပေါ့တို့တော့ဟိုလေးလေးစားစားမရှိတဲ့အခါကျတော့သင်ပေးရတဲ့ပို့ကိုလေ အော်မဖြစ်တော့ဘူးပေါ့ဒီတရားအဲ့တော့ဒီတရားဆိုတာမျက်စာဘုရားဒီအဘိဓမ္မာတရားတော်တွေကနော်တာဝတိံသာနတ်ပြည်မှာဒါအားလုံးပြည့်စုံတာဝါရင်3လပတ်လို့နော်ဒါရစာဟောခဲ့တာတာဝတိံသာနတ်ပြည်မှာမပြင်းမဲနဲ့ဟောတာဟိုမျက်စာဘုရားနတ်တိစန္ဒတ္တဟာနိဗုရားရှင်ရအဝနိကဂုဏ်တော်78ပါးဒါရဏဗေယျ ကျခုရပုဂ္ဂိုလ်ဆိုရင်၄တာပါเนาะနတိစန္ဒတ္တဟာနိနတိဝီရိယတဟာနိကောင်းတာလောက်ရှင်နေစန္ဒာဘယ်တော့မှယုတ်လျော့သွားရဲဆိုတာမရှိဘူးနတိဝီရိယတဟာနိကောင်းတာကိုလှုပ်ရှင်နေဝီရိယကောင်းတာကိုလှုပ်တဲ့ဝီရိယအ ले တယ်ဘယ်တော့မှကောင်းတာလောက်ဖို့အတွက်ဆိုရင်ဘယ်တော့မှဝီရိယအားနည်းရဲဆိုတာမရှိဘူးအဲဥစ္စင်းတော့ကဒီတရားလေးခုတရားပေါ့ဒီစာလေးသင်ရတာအဲတဏာကြီးလောက်နေ ပြန်ရတာเนาะအကြာကြီးလက်မို့ဟိုဖရားလိုဝါရံ၃လလက်မို့တဏှာရောက်လေးပြန်ရတဲ့အချိန်လေးအတွင်းမှာတော့ကပြကြဟိုဟာလေးထားလောက်ရတာ ਨੇ ဒါလေးထားလောက်ရတာ ਨੇ နော်ဟိုဟာလေးထားစာရေးလေးထားတောက်ရတာ ਨੇ အဲမဆာဖရားဟိုမှာနတ်တိဝရိယသနော်ကောင်းတာလောက်ဖို့အတွက်ဆိုရင်ဘယ်တော့မှဝရိယအာနေတယ်ပြင်းနေဆိုတာလုံးဝမရှိဘူးပေါ့အဲ့ဒါတာဝရဏနတ်ပြည်မှာဝါရံ၃လဗတ်လုံးဒါပေါ့ခဲ့နတ်တရားလည်းပဲနော်ဟို နတ်ဆိုတာနတ်ဆိုတဲ့ပုံပေါ်လူတွေကိုအထင်သေးတယ်။နတ်ဆိုဘုရားဆိုတာ level လူသားပဲ။လူသားနေဘုရားဖြစ်တယ်။အဲဒါမှမလို့တို့တွေကဘုရားဒီအဝိဓမာတရားတွေမဟောခင်မှာတို့ရောကလည်းဘုရားကိုအယဉ်ကြီးအထင်ကြီးလာတာမဟုတ်ဘူး။ဟုတ်တယ်အယဉ်ကြီးအထင်ကြီးလာတာမဟုတ်ဘူး။အဲမှဘုရားဘုရားလို့ဟောဖြစ်နေတဲ့အတော့ကြောင့်だတို့လည်းဟောရတာ။အဲအဲ့ဒီမှာတို့တို့နတ်ပြီးမှတခါနဲ့တက်ပြီးတော့ဝါရင်၃လပတ်လုံးဒီအဝိဓမာတရားတော်တွေကို တရဇမယမနာနော်ဟိုမယမနာဒရဇနဲ့၃လတိတိခေါ်လိုက်တဲ့အချိန်မှာအဲ့ဒီအချိန်ရောက်အဲ့ဒီမှာတို့အဲ့အဘိဓမ္မာတရားတော်တွေကို나ယူပြီးတဲ့အချိန်ရောက်သွားမှခရယကိုကိုရင်ကိုကြနော်ဟိုမျက်မြင်ဖူးတွေ့လိုက်ရတဲ့အချိန်ကြတော့မှဟောတို့တို့ကအတိဉဏ်မိုင်းဆံရဟိုဒီဝါရင်၃လဘလုံးကိုတရဇခေါ်ရတာတွေရောဒါတို့ရဲ့တကူကိုရင်ခေါ်ရတွေရော အကုံလုံးကသူတို့ထက်အကုံလုံးတာရဲဆိုတာသိသွားတာအဲ့တော့မှဟာတို့ထက်အပေါင်းကြီးအများကြီးတာပါလားဟာဆိုပြီးတော့မှအဲ့ဒီမှာနတ်တွေကဖျားကိုအရန်အထင်ကြီးပြီးတော့မှအရန်ကြည်ညိုကြတာနော်သူတို့ဟိုသူဆိုတာအနတ်ကလူတွေကလည်းမပြောလို့မပြောအထင်သေးတာလူတွေကအထင်သေးမှာပေါ့ဘာလို့လဲဆိုတော့လူတွေကနတ်ကိုကိုးကွယ်နေကြတဲ့ပုံကုံများ သူမပြောပါနဲ့เนาะတချို့ဖုံးကြီးတွေတောင်มาလက်ကိုကိုးပွဲတယ်တဲ့ပါးတယ်ပေါ့เนาะထားလိုက်တော့ပေါ့ဒါမြတ်စွာဘုရားဒီเนาะဒီမှာလဲပဲမြတ်စွာဘုရားဒီအဘိဓမ္မာတရားတော်ကိုခေါ်တာเนาะဝါရင်3လပတ်လုံးတရားဆက်ခေါ်တယ်ဆိုတဲ့ညမှာဥစဉ်တို့အခုစကားပြောတဲ့အပံလေးနဲ့ခေါ်တာမဟုတ်ဘူးဥစဉ်တို့ဟိုဖြေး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 ချင်းခေါ်တာမဟုတ်เนาะဟိုမြတ်စွာဘုရားဘယ်လောက်ထိ ชารออ่ะป้าเลยป่อเลยဆိုရင်ဟိုကဲတော့ဘယ်တော့သူကလဲဆိုရင်ねသူကဟိုတာမန်လူတို့တို့လို့တာမန်လူတစ်ယောက်ကဦးမှာတဆက်ကံမှာဖះဆိုပြီးတော့တခုံးမပြောနိုင်ねပြည်ပိသသာတခုံးမပြောနိုင်ねတာမန်လူတစ်ယောက်ကအဲအဲ့ဒီအချိန်မှာအရှင်အာနန္ဒာတဆက်ကံအတွင်းမှာเนาะတို့တို့တွေကဖះလို့တခုံးနဲ့ပြောနိုင်ねတဆက်ကံအတွင်းမှာအရှင်အာနန္ဒာကသူက ဖျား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 ဆိုပြီးတော့အရာရှ िख ုံးတိတိเนาะဒီနားထောင်နေသူတွေရဲ့နားထဲမှာပြိပိတဒជីကြီးလင်းလင်းကြားအောင်လို့သူကပြောနိုင်တယ်ဆိုတော့ဒါတစ်ဆက်ကမှာတာမန်လူကတခုံးပဲပြိပိတဒဒါပေမဲ့အရှင်အာနန္ဒာကเนาะအရှင်အာနန္ဒာရှ िख ုံးရှ िख ုံးပြောနိုင်တယ်เนาะအရှင်အာနန္ဒာရှ िख ုံးပြောနိုင်တယ်တဲ့နားထဲမှာပြိတဒကြားအောင်အဲအဲ့ဒီမှာ တသကအတွင်းမှာသူကရှေခွန်ပိသာအောင်ပြောနိုင်ခဲ့ဒီအရှင်အာနန္ဒာတသကအတွင်းမှာရှေခွန်ပြောင်ပြောနိုင်တဲ့အရှင်အာနန္ဒာအဲဘုရားလို့တခွန်းနှောင်းအဲဘုရားလို့တခွန်းပြောတဲ့အချိန်လေးအတွင်းမှာမြတ်စွာဘုရားဘုရားဘုရားဆိုပြီးတော့အရှင်အာနန္ဒာရဲ့တခွန်းကြားတဲ့အချိန်လေးအတွင်းမှာမြတ်စွာဘုရားကဆဋ္ဌကုံတိတိပြောင်ပြောနိုင်တယ် တမန်လူကတစ်စက္ကန့်မှဆိုရင်ဘုရားလိုပြည်တိတ္တကတခုံမပြောနိုင်ဘူးအဲ့ဒီဘုရားတမန်လူပြောတဲ့ဘုရားဆိုတဲ့တစ်စက္ကန့်အတွင်းမှာအရှင်အာနန္ဒာကရှစ်ခုံနားထောင်တဲ့သူပြည်တိတ္တကြအောင်ပြောနိုင်တယ်နော်အဲအရှင်အာနန္ဒာရှစ်ခုံပြောတဲ့အချိန်မှာအရှင်အာနန္ဒာရဲ့တခုံပေါ့နော်အရှင်အာနန္ဒာရဲ့တခုံပြောလိုက်တဲ့ဘုရားလိုတခုံပြောလိုက်တဲ့အချိန်မှာမြတ်စွာဘုရားကနော်ဟို၁၆ခုံဘုရားဘုရားဘုရားဆိုပြီးတော့၁၆ခုံကြီးတိပြောင်ပြောနိုင်တယ် နော်အဲ့ဒါဆိုရင်ဦးဇ ुन တို့ရေရိုလူဟာတခုံးအတွင်းမှာရှင်အာဏန္ဒာ၈ခုရှင်အာဏန္ဒာ၈ခုအတွင်းမှာမြတ်စွာဘုရားက16ခုအဲ့ဒါဆိုဥစဉ်တို့တာမန်လူတခုံးအာတာမန်လူဟာတခုံးပြောလိုက်တဲ့ခရလိုတခုံးပြောလိုက်တဲ့အချိန်အတွင်းမှာမြတ်စွာဘုရားရဲ့သကားတော်နဲ့တွေ့မဲ့ဆိုရင်16 16၈4 16 8 4ဆိုရင်ဘယ်တော့ အဲအဲ့ဒါဥစဉ်တို့တာမန်တစ္ဆကံမှာအဲ့ဒါဖရားလို့ပြောလိုက်တယ်တခွန်အတွင်းမှာမြတ်စွာဘုရားက128ခုတိတိအဲ့ဒါပြီးွားပြီးအဲ့လိုပြီးတဲ့အချိန်မှာလဲပဲနော်ဟိုဘလုံးကွေထွေးနဲ့အာနားထောင်တဲ့လူတာမန်မသိညာမသိနဲ့ပြီးွားတာမဟုတ်ဘာမြတ်စွာဘုရားရှင်အတန်တော်ကခင်ဗျားတို့အစည်းအမ်းရအောင်ပြန်လိုက်မယ်ဘုရားရှင်အတန်တော်ရှိပါဆိုတာအပိဓာန်နဲ့မှပါတယ်နော်အင်း ရရတော့ကျုပ်တော်မဆောင်ပေါ်လေးတော့ရတာနော်အော်ဆောင်ပေါ်တော့အတန်တရားရှိရဲ့အတန်တော်ရှိပါဆိုတော့အပြူရနေပါဆောင်ပေါ်တော့အကြမ်းတော်တော့ကြပ်ပေါ်လာပြီးပြန်စင်စားတယ်နဲ့ဩတန်ရှင်းတရားတိလွယ်ပါ၍နာချင်းဖွဲဆိုဖယိုမပွဲလုံးနှက်နေလှပဲ့တင်ထက်ရှေ့အတန်အင်္ဂါတဲ့တန်ရှင်းတရားတိလွယ်တိလွယ်ပါ၍နာချင်းဖွဲဆိုဖယိုမပွဲလုံးနှက်နေလှ ပဒင်ထရှင်းရတန်အင်္ဂါ ਨੇ အဲ့ဒီမှာဆိုပါရရှာတော်တွေနှုတ်တော်တွေကအရန်ပားတယ်ပေါ့တယ်ပားတယ်အဲကြောင့်မဟုတ်လို့ဟိုအတန်းအလယ်ပဲအရန်ဟိုကြည်လင်းပြသားတယ်။အဲကြောင့်မဟုတ်လို့ကိုစင်တို့တာမန်ဖရာလို့ခေါ်လိုက်တဲ့တခုံအတွင်းမှာမြတ်စွာဘုရားက128ခုံတည်တည်ပြည်တယ်။အဲ့လောက်တုတ်တဲ့အဲ့လောက်သွက်တဲ့နှုတ်တော်နဲ့နော်ဒီအဘိဓမ္မာတရားတော်ကြီးကိုဝါရင်3လပတ်လုံးတရဇတ်မယမနာဟောတာ။အဲ့ဒီရက်မှာအာထစ်သွားတယ် အမားတွေပါဝရတယ်ဆိုတာလုံးဝလုံးဝမရှိခဲ့ဘူးလုံးဝလုံးဝမရှိခဲ့ဘူးเนาะအဲ့ဒါကိုကြည့်ပြီးတော့မှနတ်တရားဟာတကယ်လူဆိုရင်တည်းဒုထထတာဘာလားဟာအတိညာလည်းဒုထထတာဘာလားဟာကိုယောင်ဘဝလည်းဒုထထတာဘာလားအစင်းလည်းကိုကိုဒုထထတာဘာလားဆိုပြီးတော့အဲအဲ့ဒါအိုးစင်းတို့လူတွေကိုးပေါ်တည်းနတ်တရားဘုရားဟိုအဲ့ဒီအကြောင်းအရာမှာအကုန်လုံးကိုအထင်ကြီးပြီးတော့ကြီးညိုကြเนาะဘုရားဟောတဲ့တရားတော်ကိုပျော့ပျော့ရွှင်ရွှင် နော်ဟောပေါ်ပေါ်ပါပါနဲ့나ယူကြမပြင်းမရင်နဲ့나ယူကြဒါကြောင့်မို့လို့အဲဥစဉ်တို့ဒီမေဆောဘုရားရှင်ရဲ့အခုလိုဒီအဘိဓမ္မာတရားတော်တွေနော်သင်တဲ့အခါမှာပဲဖြစ်ဖြစ်အံဃောမုံပဋ္ဌံပါဠိတော်တွေ၊ရမိုက်ပါဠိတော်တွေ၊ဓာတုကထာတိုက်ထုတ်ဝဇ္ဇကနယအဲဒါတွေကိုရွတ်ဖတ်ပူဇော်တဲ့အခါမှာပဲဖြစ်ဖြစ်နော်အခုနာမေဆောဘုရားဒီလိုပုံစံမျိုးနဲ့ဟောခဲ့တဲ့ဘုရားကုံတော်တွေကိုကြည်ညိုပြီးတော့မှ အဲ့ဒါဟိုတေးသေးချာချာပေါ့နော်ကြွပြွရွှင်ရွှင်တယ်အဲ့ဒါဖားရပေါရပူစော်ပေးရတယ်ဟိုဘုံးကြီးခြင်းနဲ့စိတ်လတ်လာဗတ်ဖြင်းခြင်းနဲ့စိတ်ဆောင်းဝဲအောင်ရင်းနဲ့စိတ်အဲ့အဲ့ဒါတွေနဲ့မညွတ်အောင်ဥမာဘုံးကြီးခြင်းနဲ့စိတ်နဲ့ညွတ်ရင်ဘုံးတော့ကြီးခြင်းကြီးပါမှာပဲဆောင်းဝဲအောင်ခြင်းနဲ့စိတ်နဲ့ညွတ်ရင်ဆောင်းဝဲတော့အောင်းအောင်ပါပဲဒါပေမဲ့ဘိုးကဒီလောက် ठी ပဲမှန်းထားတဲ့အခါကျတော့အဲ့ဒီမာရင်အဲ့ဒီအကြူရီယာသုံးသွား နော်ပုံမှန်ကုသကောင်းခုတစ်ခုလှုပ်တယ်ကုလှုပ်တဲ့ကုသူကပါရမီထိုက်တဲ့နိဗ္ဗာန်ထ í အချိုးပိနိုင်တဲ့ကုသူဖြစ်နေတယ်အဲမှာကောနိဗ္ဗာန်ထ í ဆုမတောင်းဘဲနဲ့အဲတုကတိအနှက်ပြီတော့ပဲဆုတောင်းပြီးတော့လှုပ်လိုက်တဲ့အခါကျတော့အဲ့ဒီကုသူကနိဗ္ဗာန်ထ í အချိုးပိနိုင်ပြီမဲ့လည်းပဲနိဗ္ဗာန်ထ í မသွားတော့ဘဲနဲ့ကုလိုချင်တဲ့နေရာမှာရပ်သွားအောင်အဲကြောင့်မလို့ဒီဘုရားစာတွေတင်တဲ့အခါမှာပဲဟောရဖြတ်ပူဇော်တဲ့အခါမှာပဲဖြစ်ဖြစ်အဲ့ဒါဘုံကြည့်ခြင်းနဲ့တဘုံကြည့်ခြင်းနဲ့ အဲဆောင်းဝဲအောင်ရင်လည်းစိတ်ดีနေမလို့နဲ့ဒါမြတ်စာပြရားရှင်ကိုជីညိုတဲ့စိတ်ကလေးနဲ့အဲဒါဖရားဘုရားရှင်ကိုជីညိုတဲ့စိတ်ဘုရားဟောတရားတော်တွေကိုသိခြင်းနဲ့တတ်ခြင်းနဲ့စိတ်ကလေးနဲ့ပဲဒါရုပ်ဖပူဇောအဲအဲ့လိုရုပ်ဖပူဇောမယ်ဆိုရင်ဘုရားကိုជីညိုတဲ့စိတ်ကြောင့်လေကုသိုလ်ကရရတယ်ဟောဘုရားတရားတော်တွေကိုသိခြင်းတတ်ခြင်းနဲ့စိတ်ကြောင့်လေပဲကုသိုလ်ကရပြန်ရောနော်ကုသိုလ်ကရပြန်အောင်အဲ့ဒါအဲ့လိုကုသိုလ်အဲ့ဒီကုသိုလ်ကမှဟောနာတော်ကလို ဘဝစောင်းဝဲအောင်ရယ်စိတ်နဲ့ယူတဲ့အခါကျတော့စောင်းဝဲအောင်ယုံလေးနဲ့လန်းဆောင်အောင်အဲအခုနလိုခရီးကြီးနေတဲ့စိတ်တရားတွေကိုသိခြင်းတက်ခြင်းနဲ့စိတ်ကြောင့်ယူတဲ့အခါကျတော့အဲ့ဒီစိတ်တွေကြောင့်ရတဲ့ကုသိုလ်啊ဒီပြစ္ဆေပံပေါ်မှာလည်းပဲနော်ဒါကောင်းတဲ့အကျိုးတရားတွေပြ ida ပဲနော်တဏ္ဍာထချက်မှာလည်းဒါကြောင့်မလို့လိုချင်မရဘူးမလိုချင်ရတယ်ဆိုတာဒါကိုပြောတာပေါ့တဏ္ဍာထချက်မှာလည်းပဲနိဗ္ဗာန်ရောက်တဲ့အဲ့ဒီအဲ့ဒီကမ္မတတ္တိတရားနော်ဒါ နပသ်တတ်တ်သတသ်သ်သ်တကရိပောခခလ်တသကရသ်နနသရာ်တ်ပကခတသကသကတခသ်ကတသာမရ်သမာသသာသကကသာ်တပ်သ်တ်ပပသ်ခပ်တ်သသသကာသာ်တ်သ်သပသသသြ်တခသသည်။ အဖေကဒီအဝိဓမာရီအရတော့ဟောတဲ့အတော့ကြောင့်မဟုတ်လို့မြတ်ဆော့ဘုရားရှင်ရဲ့ခြောင်ချီတော်ကဘိဓမာတရားဟောတဲ့တနည်းအားဖြင့်ပဋ္ဌာန်းတရားတော်ဟောတဲ့အခိုက်မှာခြောင်ချီတော်တွေကကြုံယူလာတာပေါ့အဲ့တော့ကိုယ်ကအဲ့ဒါကိုအော်ဒီကိုယ်ရဲ့ရုပ်လေးလည်းပဲအဲ့ဒါကြီးတယ်နော်ဒါလေးပေါ့ဒါဥစ္စာတိပေါ့ဘုရားဒါတွေဟောခဲ့တယ်ဆိုတာနော်ဒီဘုံကြီးရှင်တို့ဟောတာလည်းမဟုတ်ဘူးနော် BC ဥစ္စာတို့ရှင်တို့ဟောတာလည်းမဟုတ်ဘူး အန်တတ်တော်悪いကိုတိစီခြင်းတက်စီခြင်းလို့အဲတိပြီးတက်ပြီးတဲ့နောက်မှာကြင့ न, ်ကြမ် न, းပြီးတော့မှဝဆင်းရဲကနေပြီးတော့မှအဲထွက်မြောက်စီခြင်းတဲ့အတော့ကြောင့်မို့လို့ခေါ်တာအဲဗျာအကြီးရောချက်ကဒါပဲဒါပေမဲ့ဦးဇင်းတို့ကဗျာအကြီးရောချက်အတိုင်းတင်းတော့တင်းနေဗျာအကြီးရောချက်အတိုင်းမလိုက်ဘူးအဲဘုံကြည့်ခြင်းနဲ့စောင်းပွဲအောင်ခြင်းနဲ့နော်အဲ့လိုချင်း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 ဆိုတော့လောဘလေးတွေနဲ့ပါသွားပြီးတော့နော်ဟိုတင်းတဲ့အခါကျတော့ အရွေချက်တွေကမှားသွားတာပေါ့နော်ဒါကြောင့်မလို့ဘုရားရွေချက်ကိုလည်းပဲအမြဲတမ်းအာယုံပြုတာဘုရားကဒါတွေဟောရတာဘုံကြည့်ချင်လို့ဟောခဲ့တာမဟုတ်ဘူးသံဝဲအောင်ချင်လို့လည်းဟောခဲ့တာအောင်ပါစုဆိုလို့လည်းဟောခဲ့တာမဟုတ်ဘူးတတဝါတွေတိအောင်တိယူတဲ့အတိုင်းကျင့်အောင်ဟောစင်းကလွတ်မြောက်အောင်ဟောခဲ့တာအဲကြောင့်ငါတို့ level ဘုရားရွေချက်အတိုင်းဒါတွေသင်တဲ့အခါမှာရိုးရိုးတေတေနဲ့အဲလေးလေးဆာဆာမတင်ဥစဉ်တော့ဟိုဥစဉ်သဘောကစာသင်တဲ့လူများတာဥစဉ်ကြီးကမကြောက် အဲ့တင်တဲ့ပုဂ္ဂိုလ်ကတကယ်လိုလိုချင်ချင်နဲ့လိုချင်စိတ်ရှိဖို့နဲ့ကြိုးစားဖို့ပဲဦးဇင်းဦးပြီး။ဒါကြောင့်ဘိုးဘိုးများတာမများတာတွေပါတွေကဦးဇင်းအဲ့လိုတီးစိတ်ချမ်းမှာမပေါ့။အဲ့ဒါနဲ့တင်တဲ့ပုဂ္ဂိုလ်တွေကလိုလိုချင်ချင်နဲ့တင်နေအဲ့ကြက်ခဲကြက်ဆိုလဲကြက်တယ်အဲသတိပြန်အဲ့လိုပုံစံမျိုးလေးတွေနဲ့တင်တဲ့ပုဂ္ဂိုလ်တွေပဲပို့ပြီးတော့သဘောကြတယ်ပေါ့နော်။တန်ထားလိုက်တော့ဆိုလိုတာကဒီအပိဓာန်တရားတော့ဆိုတာအဲဒီလိုလိုပုံစံမျိုးတွေနဲ့ဘုရားခေါ်ခဲ့တာပဲဘုရားဒါကြောင့်မဟုတ်လို့ အာရီယလူစားစားအိုင်ကွန် site တင်ယူဟိုတိအောင်လုပ်မယ်ဆိုရင်အဖေကလည်းပူကြည့်ညိုတော့လာလိုက်နော်ဒါလေးလေးအောင်ဆွတ်တာတန်းထားလိုက်တော့ဟိုကဒီရောက်လာနေစစ်ဟုတ်တယ်လားအဲ့တော့ဥစ္စင်တို့ဒီမှာအဲနော်ဒါကဥစ္စင်တို့ဒါအရိကံမီကသာနာဝီထိပဲဒီဇာဝိုက်နဲ့တော့ဒီဝီထိလေးတစ်ခုတော့ပဲအဲ့ဥစ္စင်တို့အရင်ဆုံးတိအောင်လုပ်ထားရမှာပေါ့ကျန်တဲ့ဟာတွေကတော့ဒီဇာဝနာနေရာမှာ အပနာကောဝါရကြောင့်ရင်အကုန်လုံးသိလိမ့်မယ်အဲ့တော့အဲ့ဒါပထမဦးဆုံးဒါဥဒ္ဒေနတို့ကဒီပုဂ္ဂိုလ်ကဒီစံရှားနိုင်တဲ့ပုဂ္ဂိုလ်တိဟိပုထုစဉ်ဇံမတ်ကိုရနိုင်တဲ့ပုဂ္ဂိုလ်ကညာရှင်တဲ့ပုဂ္ဂိုလ်ပြရမှာဆိုတော့တိဟိပုထုစဉ်နဲ့ဖလထန်ပုဂ္ဂိုလ်2ယောက်ရှိရပေါ့နော်တိဟိပုထုစဉ်နဲ့ဖလထန်ပုဂ္ဂိုလ်2ယောက်ရှိတယ်အဲ့ဒါဖလပထမပုဂ္ဂိုလ်2ယောက်မှာအောက်ဖလထန်ပုဂ္ဂိုလ် တုံးရောက်ရင်ရဟန္တာပုတ်ဖို့ရင်အဲအဲ့လိုလိုအဲ့လိုလိုမျိုးခွဲလိုက်ပေါ့အဲခွဲလိုက်တဲ့အခါမှာဒီဘက်ကဥသမတို့ဒီရှိယဘဝင်ကသရဏဘဝင်ကုပိစိတ်ာဒီဘဝင်တွေရတော့ဒါဟိုတိဟိတ်ပုံကိုယ်တွေဖြစ်တဲ့အတွကြောင့်မို့လို့ဒါခုမ ਸੰ စပြီးတော့ရအောင်အားထုတ်တဲ့အဲပုံကိုယ်တွေဖြစ်တဲ့အတွကြောင့်မို့လို့ဒါတိဟိတ်ဘဝင်တွေပေါ့နော်ဒါမဟာဝိဘက်အဲညာနာတံပိယုတ်စိတ်၄ပါးတွေဟာဒါတဘာဝဖြစ်မှာပါပဲ တိဟိတ်ဘဝရင်ဇမ္မာကူနဲ့ဆိုင်နေဆိုရင်အဲ့ဒီဘဝဝင်ကိုတိဟိတ်ဘဝဝင်လို့ဒါမှတ်ထားလိုက်ပေါ့ခဲအဲ့ဒီဘဝကရဲ့တန်တမှာပထမဦးဆုံးပရိကံဥပ္ပစာနော်ဒီရဟန္တာမဟုတ်တဲ့ပုဂ္ဂိုလ်တူပါတမထာဘာဝနာကိုအခြေခံပြီးတော့မှကတိုင်ပညာတွေကိုအာယံပြုရှုမှတ်ပွားများလို့ရှုမှတ်ပွားများလာပြီပေါ့နော်ရှုမှတ်ပွားများတယ်အဲ့လိုရှုမှတ်ပွားများတဲ့အချိန်မှာလူကဒါတော့ဟိုဒီဈာန်၊ရူပဈာန်အရူပဈာန်နော်လောကုတ္တရာမတ်ဖို့ရည် မကဝိသီဖလာဝိသီဖြစ်ပုံရပုံနေရာကြတော့ဟိုအကျေပြတာကြတော့ကမ္မထမ်းပိုင်းမှာအကျေပြတာကမ္မထမ်းပိုင်းတွင်ပို့ပြီးတော့အကျေပြတဲ့ဒီမှာကြတော့အကျဉ်းပိုင်းလောက်ပဲကမ္မထမ်းပိုင်းကလက်တွေ့ကျင့်သုံးရတာဆိုတော့အဲ့မှာကြတော့သူကအကျေကိုပြထားတယ်ပေါ့နော်အဲ့တော့ဒီမှာကြတော့အကျဉ်းလေးပဲပေါ့နော်အဲ့တော့အဲ့ပုံစံတွေကအတိုင်းပညာတွေကိုအာယုံပြုပြီးတော့တမထာဘာဝနာစိတ်နဲ့အဲဒီရှုမှတ်ပွားများတယ် လို့ရှုမှတ်ပွားများတဲ့အခါမှာပထမအဦးဆုံးကကဒီအချင်းလေးကြောက်မဲ့ဆိုရင်ဒီကတိုင်းပြင်းတဲ့အိုင်ယွန်လေးပထဝီကတန်းကိုအိုင်ယွန်ပြုရှုမှတ်တယ်ဆိုရင်အဲ့ဒီပထဝီဟာမြေကြီးပဲ။အဲအဲ့ဒါကိုကသူကမြေကြီးကိုပဲမျက်စိနဲ့ထိခြားကြည့်ပြီးတော့အဲပ ዛ ကကပဲဖြစ်ဖြစ်ဒါမှမဟုတ်စိတ်ထယာပဲဖြစ်ဖြစ်ပထဝီပထဝီအဲဒါမှမဟုတ်မြေမြေဆိုပြီးတော့သူကဘာမျိုးလုံးနဲ့ထိခြားကြည့်ပြီးတော့ပွားအဲ့လိုမျိုးလုံးနဲ့ကြည့်ပြီးတော့ပွားတဲ့ချိန်မှာကိုမျိုးလုံးနဲ့မြင်နေရတဲ့အဲ့ဒီပထဝီမြေကတိုင်းတက်ခါအဲ့ဒါပြိကံမှာနံမိတ်လို့ခေါ်တယ် အမြဲလုံးနဲ့ကြီးပြီးတော့မှစဉ်းစားရလာတဲ့အခါမှာမျက်စီကိုမှိတ်လိုက်။မျက်စီမှိတ်လိုက်တော့လည်းပဲအဲ့ဒီပထဝီမြေကတန်းရာမျက်စီထဲမှာဟိုခုနမျက်လုံးနဲ့ခြိတောင်းကမြင်းနေသလိုမျိုးပဲမျက်စီထဲမှာအယုံထင်းထင်းရှားရှားမြင်နေတယ်ဆိုရင်အဲ့ဒါကိုဩဃာနမိတ်လို့ခေါ်တယ်။ဒါပရမအယုံဒီပဲရှိတယ်။ပရိကမ္မနမိတ်အခိုက်မှာဆိုရင်သူကဟိုစက်ခုတော်တွေကအတိမဟာတယုံဝိတိတိဖြစ်တာပေါ့။ဩဃာနမိတ်အခိုက်မှာဆိုရင်ဒါဝိဘူတယုံဝိတိတိဖြစ်တာပေါ့။ဒါလည်းအရထားလိုက်တော့ပေါ့။အဲပြီးတဲ့အခါမှာ အဲဒီမ <that> ြိတ <t> ်ပြီးတော့မှဒီပထဝီမြေကြီးကိုအာယုံပြုတဲ့အခါမှာမြေကြီးနဲ့မြင်နေရတယ်လို့သတိထားတာခြင်းခြင်းချင်းချင်းမြင်နေရပြီဆိုရင်အောဂဟနာမိတ်အရှင်ရောက်ပါအဲအဲ့ဒီအောဂဟနာမိတ်အရှင်မှာပဲမြင်နေရတဲ့ပထဝီနော်မြေကတန်းဝကိုအာယုံပြုပြီးတော့ထတ်ထတ်ပြီးတော့ရှူးရှူးတဲ့အခါမှာအဲ့ဒီမြေကတန်းဝလေးကကြည်တဲ့ကြည်ကြည်တဲ့ကြည်လာပြီဆိုရင်အဲ့ဒါပရိဘာဂနမိတ်အရှင်ရောက်ပါပြီတော့အဲဆိုလိုတာကသူကပရမအူဆုံးဒီသမ္မတ်ဖို့ရဖို့အတွက်အဲ့ဒီပရိကမ္မနမိတ် နော်အာပရိကမ္မနမိတ်ဩဃာနမိတ်ဒီပြိဘာကနမိတ်ပေါ့အဲဒီနမိတ်သုံးခုအဲပထမအောင်ဆုံးထင်သွားတယ်ပေါ့အဲနမိတ်သုံးခုထင်ပြီးတဲ့နောက်မှာအဲ့ဒီတော့အဩဃာနမိတ်မှာထင်လာတဲ့မြေကတိုင်းဝန်လေးကိုအယုံပြုပြီးတော့ထပ်ထားကြတာဆိုတော့ထပ်ပြီးတော့ရှုရတယ်အဲ့လိုရှုလာတဲ့အချိန်မှာဒီမြေကတိုင်းဝန်လေးကဥပမာဥနတို့မြေကတိုင်းဝန်ဒါဥနတို့ဟို ဒီကမာရီကမာရုံကလည်းမနစ်ကအစဉ်တင်ခဲ့တော့ကနော်ဒီမထောသဒေါသဆိုရင်အဆင့်3000ရှိတယ်နော်ဒီဒေါသဆိုရင်ဘာတော့ဟိုအပယယကမဏီယဒေါသဇုံဉ္ချန်တဲ့ဒေါသအသိမွေလူညာတဲ့ဒေါသအဲအပယယကမဏီယဒေါသကိုသောတာပတ္တိမနဲ့ပဲဇုံဉ္ချန်တဲ့ဒေါသကိုသဂဂတာကမိမနဲ့ပဲကျန်တဲ့ဒေါသမှန်တို့ကိုအနာဂါမိမနဲ့ပဲပေးတယ်3000နဲ့ပေးရတယ် နေကပလခစလန်တပခမရာအအခသကာအ်အောပကခ်စပောအမာစ်နရောကတအရ်သသ်ကတ်သခစ်မ်ရပ်အပ်သကစတခ်ခတ်သ်ရအသသောမာအပက်မာစင်ောသာကသော။ ဒေါ်တာဗဒိမန် ਨੇ ပယ်လိုက်တယ်။အဲယောဟင်ကျန်တဲ့ ਨੇ ဒေါ်တာအစင်ကြတော့ဒါကဒါကမိမန် ਨੇ ပယ်တယ်။ကျန်တဲ့ဒေါ်တာတွေကိုဂျာတော့အနာဂါမိပတ် ਨੇ ပယ်တယ်။ဒေါ်တာကိုပွဲဖို့အတွက်အစင်၃၀ ਨੇ တွားတယ်။အဲအခုလည်းပဲဟိုဒီမှာဟိုဥစဉ်တို့ပထဝီကတိုင်းပညာအာယုံပထဝီကတိုင်းပညာအာယုံကိုအာယုံပြုတယ်။အာယုံပြုတဲ့အချိန်မှာဒီသူ့ရဲ့တဏ္ဍာမဟောသမ္မဟုရိယဇံပထမဆုံးဇံဝဲထားလိုက်ပါတော့ဇံတရားတွေရာကံနေပြီဗော။ အညာဏည <S preach ers> ီပ so ြီးဆိုရ네င်အဲ့ဒီအခ so ျိန်မှာเนาะဟိ Belt ုဇံရအောင်အာထုတဲ့ပုံကိုပဲဖြစ်ဖြစ်အဲမတ်ဖို့ရအောင်အာထုတဲ့ပုံကိုပဲဖြစ်ဖြစ်သူတို့ရဲ့အနှောက်အရှက်ကနေဝရဏတရားတွေเนาะနေဝရဏ6ပါးနေဝရဏတရား6ပါးရှိတယ်ဥသူစိတ်တွေမဖြစ်အောင်ပြိပင်းတာစီတတ်တဲ့တရားတွေနေဝရဏဆိုတာလားအဲ့တော့ဒီတရားတွေကိုပယ်နိုင်မှเนาะဟိုဇံမတ်ဖို့ဆိုတာရမှာအဲ့တော့နေဝရဏ6ပါးရဲ့မှာသူက နော်ဒီအဝိဇ္ဇာနေဝရဏာဇံဦးမတ်ဖို့ပဲတာဆိုလိုတာဟိုဇံတရားတွေရဖို့အတွက်အဝိဇ္ဇာနေဝရဏကိုပယ်ရရမလို့ပေါ့အကျန်နေနေဝရဏ၅ပါးကိုပဲသူကအဲဝိကรรมနာပဟံပေါ့နော်ဝိကรรมနာပဟံနဲ့သူကပယ်ရမှာအဲကြောင့်မလို့ဟိုအဲ့လိုဇံမတ်ဖို့ရခဏဒီအချိန်မှာဆိုရင်အဲဘယ်လိုအဲ့ဒီဇံတွေမဖြစ်အောင်ပထမဦးဆုံးဒီနေဝရဏတရားပေါ့နော်ဒီဆန်ရဖို့အတွက်ဆိုရင်ရှေ့က ကမေစနာပြဘာရထိနာမိတ္တအော်ရိစာကုန်ကုသဝုစီကိສາအဲဒီနွေနငါးပါဒီအမိုက်မှောင်တွေကိုသူကဖဲဖဲရှာတော့မှာနော်ဖဲရှာတော့မှာဆိုတော့အဲ့ဒီမှာအဲ့ဒီအမိုက်မှောင်တွေကိုဗာနဲ့ဖဲရမှာလေပရမအုဆုံးသုနာဇန်ရခဏီမှာကာမဝါဒရဇောရိဆောတယ်ဘုရားဒီအားတေပုရုစင်နဲ့အပုရုဏပုဂ္ဂိုလ်၃ယောက်ဆိုတော့တို့တို့တန်တန်မှာမဟာကုဒုညာနာတံပုရော၄ပါးဆောမှာပါ ပါကြောလဲဆိုရင်ဘုရားပရိကံဥပ္ပစာအนุလုံခောရတဘူဆိုတဲ့နာမည်နဲ့ဆော့မှာအဲအဲ့လိုဆော့တဲ့အခါမှာပထမအ우ဆုံးဒီဘက်ကပရိကံနော်ပရိကံလေးကခုနကနေဝရဏ၄၄ပဲခုနကဒီနေဝရဏ၅ပါးကိုအစဉ်၃၀နဲ့꿰လိုက်နော်နေဝရဏ၅ပါးကိုចਾਂដန်းတဲ့နော်ဟိုចਾਂដန်းတဲ့အစဉ်ចਾਂដန်းတဲ့နေဝရဏ၄၄အဲနောက်တစ်ခါဟိုဟိုအလတ်စားနေဝရဏ၄၄ အဲ့ဒါခါနံပါတ်3하자တော့အဲအမှုစားနေဝရဏတွေပေါ့အမှုစားနေဝရဏ3ပါနော်အမှုစားနေဝရဏ3ဆင့်ခွဲလိုက်ခွဲလိုက်တဲ့ခါမှာပထမအ우ဆုံးအဲအဲ့ဒီနေဝရဏအာယုန်၄ဆမှာပိုရကံနေမှာဒီနေဝရဏအာယုန်7တန်းတဲ့နေဝရဏ5ပါအာယုန်ကိုပရိကံနဲ့အရင်အ우ဆုံးပရိကံဆိုတာကာမသောနော်အာဟုတုညာနာသံမှုစိ၄ခုအဲပရိကံဆိုရဲကာမသောနဲ့ပထမအ우ဆုံးတစ်ဆင့်ပယ်လိုက်အဲ့ဒါပရိကံဖြစ်ပြီးတဲ့အချိန်မှာ စာပြလိုက်တဲ့အချိန်မှာကြမ်းတမ်းတဲ့နေဝရဏတွေမရှိတော့ဘူး။အဲနောက်တစ်ခါအဲဥပ္ပစာထပ်ပြီးတော့ဖြစ်တယ်။အဲဥပ္ပစာထပ်ပြီးတော့ဖြစ်တဲ့အချိန်မှာ तू ကအလတ်စားနေဝရဏတွေမရှိတော့ဘူး။အဲနောက်တစ်ခါအนุလုံထပ်ပြီးတော့ဖြစ်တယ်။ဒီအนุလုံကကြတော့အนุစာအပေါစာနေဝရဏတွေတွေကိုပါအကုန်လုံးပယ်ပြစ်လိုက်တယ်။အဲပယ်ပြစ်လိုက်တဲ့အခါကျတော့ဒီကုသိုလ်ဒီအခုနကတော့သံမတ်ဖို့တွေကိုမမြင်အောင်လို့ဒီနေဝရဏတွေက နော်အဲ့ဒီပုပ်ကိုပိတ်ပင်တာအဲယောဂီပုပ်ကဇာမတ်ဖို့မမြင်ဘူးဆိုတာသူ့ဘာရိယာပိတ်ပင်တာလို့လည်းဆိုရင်ဒီဏတွေညာပိတ်ပင်တာလို့ဏတွေပိတ်လိုက်ရင်ဘာကုတူမှမမြင်တော့ဘူးနော်အဲ့တော့ကိုအဲ့ဒီပိတ်ပင်တာတဲ့ဏတွေကိုမအကျန်းစားဏတွေကိုပြဋိကံနဲ့ပယ်လိုက်တယ်အနုစားဏလက်စားဏတွေကိုဥပ္ပစာနဲ့ပယ်လိုက်တယ်အနုစားဏတွေကို जाकर အဲအနုလုံးနဲ့ပယ်လိုက်တယ်အဲအဲ့လိုပယ်လိုက်တဲ့အခါကျတော့ निवरण တရားတွေပြေကံဥပ္ပစာအနုလုံ၃ခုပြီးွားတဲ့အခိုက်မှာ निवरण တွေတင်းသွားပြီ निवरण ဆင်သွားပြီအဲ निवरण ဆင်သွားတဲ့အခါကျတော့ဒီမှာဒီခေါဒတတ္တပုလေအလှရောက်လာ။အဲဒီခေါဒတတ္တပုအလှရောက်လာတဲ့အခါကျတော့အဲဒီခေါဒတတ္တပုလေးကနေပြီးတော့မှပထမအဦးဆုံးဇန်အယုံကိုစပြီးတော့မြင်လိုက်တယ်။နော်သူ့ရဲ့အယုံဇန်အယုံကိုစပြီးတော့ခေါဒတတ္တပုကမြင်သွားတယ်။အဲဘာလို့ပုကမြင်တာလဲဆိုတော့ ပရိကဥပစာအ नु လုံဒီစိတ်၃ခုကအထိဇံအာယုံတွေကိုဇံနေကိုဖုံးကွယ်ထားတဲ့ဉာဏတွေကိုသူကပယ်လိုက်တဲ့အဲ့တော့ကြောက်တတ်ဘုရားမြင်သွားတယ်။ညာကြောက်တတ်ဘုရားမြင်သွားတယ်။အဲအဲ့ကြောင့်ဒီနေရာမှာဦးဇင်းတို့ဟိုဒီကြောက်တတ်ဘုဘယ်နေရာတော့ပြောကားတယ်လို့ကြောက်တတ်ဘုကနိဗ္ဗာန်ကိုအာယုံပြုတယ်။အဲဆိုပြီးတော့အဲပြောခဲ့တယ်ပေါ့။အဲ့မဲ့လို့ကြောက်တတ်ဘုထိုင်ရလဲပဲနိဗ္ဗာန်ကိုအာယုံပြုတာမဟုတ်ဘူး။ ဒီမဂ္ဂဝိถีမှာပါတဲ့ခေါတတဘူကတော့နိဗ္ဗာန်ကိုအာရုံပြု။ဒီသာနဝိถีမှာပါတဲ့ခေါတတဘူကကျတော့သူကပရိပါဂဏ္နမိအခုနကဥဒ္ဓိတို့ဒီကာမသောရီမစောခင်မှာဇံရဲ့အာရုံဖြစ်တဲ့ပရိပါဂဏ္နမိပါဒဝိကတိုင်းအာရုံကအယံကိုကြည်လင်လာပြီလို့ပြောခဲ့တယ်။အဲဒီကြည်လင်တဲ့အာရုံလေးကိုនិဝရဏတွေကဖယ်ထားတဲ့အတော့ကြောင့်မို့လို့အဲ့ဒီនិဝရဏတွေကိုပရိကံဥပ္ပစာအនុလုံခေါတတဘူ၃၀နဲ့ဖယ်ပြလိုက်တဲ့အခါကျတော့ ေဂောတတဘူဟာအဲပရိပါဌာနာမေရဲ့အာယုန်ဖြစ်တဲ့အယံကိုជីလင်းပြီးတော့မှငါဘလောက်ထိជីလဲဆိုရင်တူကဟိုဥပမာလေးပြီးတာဒါကမ္မထမိုင်းတင်တဲ့အခါကြတော့မှပို့ပြီးတော့ပြောပြလို့ကောတူကဟိုမှောင်မဲနေတဲ့တိမ်တိုက်တွေချရတဲ့ကနေခြိုင်းဖြူလေးတဲ့ကောင်ကပြန်တန်းလာတယ်လို့ပဲအယံမှောင်တဲ့နေရာမှာခြိုင်းလေးပြန်တန်းလာတဲ့အခါကြတော့ဖင်းင်းရှားရှားជីជីနေနေဟိုအခုជីជីနုနုမြင်ရတယ်အဲအဲ့လိုပုံစံလိုပရိပါဌာနာမေအာယုန်ဖြစ်တဲ့ကတိုင်ကောင်ကအဲ့လိုပုံစံမျိုးလေးအဲေဂောတတဘူကအဲ့ဒီဇယံအာယုန်ဖြစ်တဲ့အဲ့ဒီ ကတိုင်ကုန်လေးကိုသူကမြင်သွားတာဒီဝိရဏလေးပုံပေါ်เสียမှာမရှိတော့ဘူးအဲမြင်သွားတဲ့အတော့ကျမလို့ခေါရတ္တဘုရားမြင်ပြီးတဲ့နောက်မှာဒီခေါရတ္တဘုရားအခိုက်မှာအဲ့ဒီပုဂ္ဂိုလ်ကအဲသူကဗာလဲဆိုရင်ကာမအငွယ်ပေါ့နော်ကာမအငွယ်ပဲရှိသေးတယ်ကာမဟိုပုထုဇဉ်လူသားနော်ကာမပုထုဇဉ်လူသားအနေနဲ့ပဲရှိသေးတယ်ကာမပုဂ္ဂိုလ်ပေါ့ကာမစိတ်တွေပဲဖြစ်သေးတယ်အဲခေါရတ္တဘုရားမြင်ပြီးတဲ့နောက်မှာမှအဲ့ဒီခေါရတ္တဘုရားစိတ်လျာအဲချုပ်သွားတယ်ဆိုရင်သူ့အနောက်မှာ ဖ right ြတ်ခနဲ့ဇန်ဆိုပြီးတော့တ ཅ ိန်လာတာ။အဲဇန်ဆိုတ ཅ ိန်ဖြတ်ခနဲ့လာပြီးတော့မှအဲ့ဒီဇန်စိတ်ကလည်းပဲအချိန်မဲ့ဖြစ်တဲ့အာရိကံဝိကဒီအာရိကံဝိကအစာအုပ်ဆုံးရတဲ့ဇာနာဝူတီမှာဇန်ရောဆိုတာကဟိုတ ཅ ိန်မဲ့ဖြစ်တယ်။အဲ့တော့မအားကြောင့်အချိန်မဲ့ဖြစ်တာလေဇန်ရောအစာပြီးတော့ရတဲ့အချိန်မှဆိုရင်ခုမှဒါဥစဉ်တော့အခုနော်ဒီဘက်ကဟိုဂျပန်ပြည်ကိုရီးယားပြည်သွားတယ်။အခုမှတခါမှလည်းမသွားဘူးခုမှလဆပြီးတော့သွားတယ် အကူကလည်းတယောက်တည်းဖြစ်တယ်အဲ့တော့ဟိုရောက်တဲ့အခါမှာအခုမှစပြီးတော့ရောက်ရောက်ဖို့ရောက်ဖို့တဲ့ပုံကောင်နော်ကျန်တဲ့ပုံကိုယ်တွေကိုသူကအခုမှဂျပန်ကိုရောက်ဖို့လာအဲတခါမှလည်းမရောက်ဘူးသူ့မှာအသည့်လည်းမရှိဘူးမရှိတဲ့အခါကျတော့ကျန်တဲ့ပုံကိုယ်တွေကိုသူကအခုညိပေးနိုင်ဖို့ဆိုတာကျန်တဲ့သူ့လူမျိုးဂျပန်ရောက်လာတဲ့ပုံကိုယ်တွေကိုအခုညိပေးနိုင်ဖို့ဆိုတာအတားထားသူ့ဟာသူတော့မှဒီဂျပန်နိုင်ငံမှာ အဲယက်တည်နိုင်မှုအတွက်ကတော်တော်စူးစမ်းမှာသူတစ်ယောက်တည်းအတွက်ယက်တည်နိုင်မှုကိုပဲသူစူးစမ်းမှာတခြားလူကိုသူအကူအညီမပေးနိုင်ဘူးအဲအဲ့လိုမျိုးပဲပေါ့ခုဒီအာရိကမိကစံဆိုတာသူကအခုမှစပြီးတော့ယာတာ၎င်းမှလည်းမရဘူးအခုမှစပြီးတော့ယာတဲ့အခါကျတော့ဟောအခုနာပုဂ္ဂိုလ်မျိုးလိုပဲဟိုနေရာအစ်စ်ကိုရောက်တဲ့ပုဂ္ဂိုလ်ကအဲအရင်အားနေတဲ့အတော့ကြောင့်မလို့သူများကိုမကူညီပေးနိုင်ဘူးကိုယ့်ကိုယ်ကိုယ်တော့ယက်တည်နိုင်မှုမင်းစူးစမ်းတယ်လိုမျိုးပဲ အဲဒီမှာလည်းပဲသူကအခုမှဆံရခါလာပြတ်တယ်လို့ကြမလို့ဉာဏ်နဲ့ဉာဏ်လေးဖြစ်ဖို့ဆိုတာအဲအသာထောင်းတော့ဒီဉာဏ်လေးတစ်ခုကိုရဖို့ကိုပဲတိတတ်နိုင်အောင်ပဲသူကမတရားစူးစားမှာကြာမလို့အစားအုဆုံးဆံရရဲ့အာရိကမ္မိကဇာနာဝုထိဒီမှာဆိုရင်ဆံသောကအချိန်မဲဆက်ပြီးတော့ဆော။အဲအခုမှဆံသောတစ်ချိန်ဆုံးလိုက်ပြီပေါ့เนาะဆံသောတစ်ချိန်ဆုံးလိုက်တယ်ပြီးတဲ့နောက်မှာတတောဘဝင်ကအပ္ပနာဝတ္တနီဆံဆိုတဲ့အပ္ပနာတော့ဆုံးပြီးတဲ့နောက်မှာဘဝင်ခပါတော်ဘာဟောဒီကာမတိဟိတ်ဘဝင်၄ပါးတဲ့က ဘာမှမစော်ရင်နော်အဲဒါတွေကဉာဏ်မီအချင်းချင်းပြောမှဆိုရင်ဒီပထဝီကတိုင်းကိုရှုတဲ့အခါမှာဇံရရုပ်တဲ့ပထဝီကတိုင်းကိုရှုရဲဆိုရင်အဲပထမဦးဆုံးပထဝီကတိုင်းကိုမျက်စိနဲ့ကြည့်သိစာစိုက်ကြည့်ပြီးတော့မှပထဝီပထဝီဆိုပြီးတော့ပြောရင်မြင်နေရတဲ့ပထဝီကတိုင်းဟာပြိဘာဂနမိတ။အဲပြီးတော့မျက်စိနဲ့ကျင့်လို့အချင်းသားရပါလို့ဉာဏလုံးလေးမှိတ်လိုက်တယ်။မှိတ်လိုက်တဲ့အခါမှာအဲ့ဒီပထဝီကတိုင်းအိုင်ယွန်တွေကမျက်စိနဲ့ကြည့်နေသလိုမျိုးပဲကိုယ်စိတ်ထဲမှာတင်းတင်းချာချာပေါ်လာတယ်ဆိုရင် အောဃာနမိတ်အစဉ်ရောက်ပြီ။အဲနာအထင်းချင်းချင်းပေါ်လာတဲ့ဘဝကတန်းလေးကိုပဲဟိုစိတ်ထဲမှာအာယုံပြုတ်ပြီးတော့ထပ်ခါထပ်ခါရှူနေမယ်ဆိုရင်အဲ့ဒီဘဝကတန်းလေးကအယံချိလင်းတောက်ပလာလိမ့်မယ်။အဲ့ဒါဆိုရင်ပရိဘကနမိတ်အစဉ်ရောက်လာပြီ။အဲ့ဒီချိလင်းတောက်ပလာတဲ့ပရိဘကနမိတ်ရဲ့အာယုံပြုတ်တဲ့ဘဝကတန်းကိုပဲကသူကဆက်ပြီးတော့ရှုနေတာ။အဲအာယုံပြုတ်ပြီးတော့ထပ်ပြီးတော့ရှုနေမယ်ဆိုရင်နေဝရဏတွေကိုပရိကဥပစာအ නු လုံဒီသုံးကျင်တဲ့နေဝရဏတွေကိုပယ်လိုက်တဲ့အခါမှာ အဲ့ဒီဘာကတောင်းအိုင်ယောလေးជីတက်ជីជីជីလာပြီတော့အရင်အာကောင်ជីလင်လာတဲ့အခါကျတော့ဖြတ်ခနဲ့ဆိုရင်သူကဘာဖြစ်ရတဲ့ဆိုရင်ဆံゾတွေဖြတ်သွားတယ်။အဲဒါကြောင့်မလို့ဒီဆံゾတွေမစောခင်မှာပထမဦးဆုံးနေဝရဏတွေကိုပဲပယ်ဖို့အတွက်ကာမဇောတွေစောပြီးရတယ်။ဟာကာမဇောတွေစောတယ်ဗော။အဲအဲ့လိုမျိုးအဲဆံゾတစ်ချင်ဖြိပ်လိုက်တဲ့တပြိုင်နက်ဖြတ်ခနဲ့ဆိုအဲ့ဆံゾဟာလည်းပဲဥပတိပင်ချုပ်ပြီးတော့မှအဲနောက်ကဘဝင်းဆိုတိဟိတ်ဘဝင်းကြရတယ်ဗော။ဒါမှမန္တပင်ကံပို့ တေစာပင်ရပုဂ္ဂိုလ်ရဲ့တဏ္ဏမှာဆိုရင်ဒါပရိကံလေးနှုတ်လိုက်ပေါ့နော်ပရိကံလေးနှုတ်လိုက်အဲကြောင့်မလို့ဈာနဝိသီမပါတဲ့ဒီကိုယ်ရတဲ့ဘုံစီဘာလို့အာယုန်တူလဲဆိုရင်ပရိဘာကနိမိတ်ကိုအာယုန်တူတယ်နော်ဟိုမဂ္ဂဝိသီမပါတဲ့ကိုရတဲ့ဘုံကကျတော့နိဗ္ဗာန်ကိုအာယုန်တူတယ်တာသာဟိုပါဠိအထောက်ကျတော့ကမ္မထာမန့်ကိုတွားပြီးတော့ထောက်မှာတာသာဒီပရိဘာကနိမိတ်တ္တမာရဘဥပ္ပ assara တဏ္မာတိအဘန္နာတဏ္မာတိစဘောတန်တိဆိုတဲ့ပါဠိလေးထောက်ပြီးတော့ခင်တာဆိုရင်ဒီမှာ နော်ဒါကမန္တပြဏပုဂ္ဂိုလ်အကယ်၍အဲ့ဒီပုဂ္ဂိုလ်ကဇာတိရယောလို့မတ်ဖို့ရအောင်အာထုတဲ့ပုဂ္ဂိုလ်ဆိုရင်တော့သူကဟိုမတ်ဖို့ရအောင်အာထုတဲ့ပုဂ္ဂိုလ်ဆိုရင်ဒီဘက်ကနိဗ္ဗာန်အာရုံပေါ့နော်ဒီနိဗ္ဗာန်အန်ဒီဇောဇောကမတ်ဇောခူလို့၄လာမှာပေါ့အဲ့တော့မရောက်သေးဘူးပေါ့အဲအဲ့ဒါဆိုရင်ဟိုဒီပရိကံဥပစာအနုလုံဒီတရားတွေအကြတော့ဟိုခုနဇံရအောင်အာထုတဲ့အခိုက်မှာတော့သူတို့ကဒီနေဝရဏတရား၅ပါးကိုပဲပြရအောင် အဝိဇ္ဇာနိဗ္ဗာန်ကိုပြပြမလို့သူဆန်းမတားဘူးပေါ့ဒါမတ်ဖို့ရအောင်အာရုံထောက်မဲ့ဆိုရင်ဒီဘက်ကမတ်ဖို့ရဲ့အာယုံကနိဗ္ဗာန်အာယုံပေါ့အဲ့ဒီနိဗ္ဗာန်အာယုံကိုမမြင်အောင်လို့နော်ဒီနေဝရဏတွေကအဲ့ကြတော့နိဗ္ဗာန်အာယုံကိုမမြင်အောင်ဖုံးလာမှာဘာဖုံးမှာလဲဆိုရင်နေဝရဏ6ပါးလုံးကဖုံးမှာဆန်းအာယုံဖြစ်တဲ့ကာလပရိဘ ாக နိမိတ်အာယုံကိုဖုံးလာကအဲအဝိဇ္ဇာနိဝရဏချက်ကျင်းတယ်ဉာဏ်နဲ့နိဝရဏတွေက5ပါးဖုံးလာ တော်တော်တော်နည်းရေးဆိုလာနားလဲတာကြုံပြောတာနားလဲပါလေခင်ဗျအဲခင်ဗျအဲ့လိုရှေ့ကိုတော့ရရင်မရောက်သေးဘူးเนาะဒါလေးကိုနားလဲအောင်လို့ကြုံဘာဖြစ်ရရောက်ရတာပေါ့နားမလဲတဲ့နေရာအတစ်တည်းရှိရင်လဲနားမလဲတဲ့နေရာအဲ့ဒါပြန်ပြီးတော့အခုတခါတည်းနေပါเนาะဆာမေးညာနဲ့ပတ်သက်ပြီးတော့တော့အမှန်တာပါနဲ့ဦးကြီးအတိလို့မေးခိုင်းတာလည်းမဟုတ်ဘူးဒါပေမဲ့အဲ့လိုမေးလိုက်တဲ့အခါကျတော့ကိုမသိတဲ့အခါလဲကိုပြန်ပြီးတော့ ကြည်ပြည့်တယ်ရှာပြည့်တယ်ပေါ့အဲ့ဒါကိုလည်းပူတည်တယ်အတိတိုးတယ်ပေါ့ဒါကြောင့်မို့လို့မင်းမင်းမြေးတဲ့များနဲ့ဆိုတာကငံပင်ငန်းဈီးမာချောင်းကုတို့ဒီပဲဘယ်အဲ့တော့ဒါဆိုရင်ဇံအယုံကိုကြတော့မမင်းအောင်လို့နိဝေန၅ပါးကဖုံးလာတယ်အဲမတ်ဖို့ရဲ့အယုံဖြစ်တဲ့နိဗ္ဗာန်ကိုမတ်ဖို့ရဲ့အယုံဖြစ်တဲ့နိဗ္ဗာန်ကိုမမင်းအောင်ဆိုရင်တော့အဝိဇ္ဇာအပဝေနိဝေန၆ပါးလုံးကဖုံးလာတယ် အဲ့ဖုံးနာတဲ့နေဝရဏတွေကိုပဲပရိကံဥပ္ပောစာအနုလုံဒီတရားသုံးပါကာမသောသုံးခု ਨੇ အကုန်လုံးကိုဖယ်ပြစ်တဲ့နေဝရဏတွေနော်အဖယ်ပြစ်ပြီးတဲ့နောက်မှာမှနေဝရဏသင်္ခါဝီဆိုရင် तू အာယုံညာထင်ထင်ရှားရှားပေါ်လာ哦ဆန်းဆိုရင်လည်းပဲပရိဘခနမိတ်ကတိုင်ဝအာယုံတွေကထင်ထင်ရှားရှားပေါ်လာ哦မတ်ဖို့မဂ္ဂဝုကြီးဖလာဝုမဂ္ဂဝုထေဆိုရင်လည်းပဲမတ်ဖို့ရဲ့အာယုံပြတဲ့နိဗ္ဗာန်အာယုံညာထင်ထင်ရှားရှားပေါ်လာ哦ဟောအဲပေါ်လာတဲ့အာယုံကိုအဲ့မှာကိုတက်တပူလေးကအရှင်းဆုံး तू အာယုံ တမ်းပြီးတော့ညင်လိုက်တာသူကဘာမှမပဲဘူးနော်ပယ်တာရှိရပြိကံဥပ္ပဒါအနုလုံသုံးយ៉ាងပယ်တာအဲကြောင့်တို့တို့သုံးခုကိုကြတော့မနေ့ကဟိုပြောခဲ့တယ်လို့မျိုးပဲလေတို့တို့သုံးခုဟိုဒီဇောလေးခြင်းကိုပြိကံဆိုတဲ့နာမည်နဲ့ပဲဖြစ်ဖြစ်ဥပ္ပဒါဆိုတဲ့နာမည်နဲ့ပဲဖြစ်ဖြစ်အနုလုံဆိုတဲ့နာမည်နဲ့ပဲဖြစ်ဖြစ်အဲတခုနဲ့ခေါ်လို့ရတယ်တို့တို့သုံးခုကအဲဒီအာယုံတူတယ်ပေါ့ဒီညာမဲ့တို့ဒီကူလုံးကိုဟိုခေါ်တတ်ဘူးဆိုတဲ့နာမည်နဲ့တော့ခေါ်လို့မရဘူး အဲ့ဒါတခုတည်း follow ရဲ့အတိုင်းဗပါဖြစ်လို့ပရိက္ခန်ဥပ္ပဒါအနုလုံခေါ်ရတော့ဘူးဆိုပြီးတော့အဲနံပါတ်တွေအထူးစားတဝီပြေးနေရတာလေအဲ့တော့နံပါတ်ချင်းမရောနှောအောင်လို့ဟာပရိက္ခန်ဆိုရင်လည်းဟာလေးခုလုံးကပရိက္ခန်ချင်းဖြစ်နေတာပဲဟာဗေပရိက္ခန်ကတော့တော်ရတော့ဟုတ်ဒီလိုဒီနံပါတ်တွေရောသွားလေအဲ့လိုနံပါတ်ဟာလည်းဟိုတိက္ကကြောမှာပါတယ်ပေါ့နော်တိက္ကကြောတင်လက်ကအပုဒ်ထဲမှာချေချေနားလဲໄວရင်တိက္ကကြောဆက်ပြီးတော့ပြင်ပို့ပြီးတော့နားနေတယ်ပေါ့ဆိုတော့ကျွန်တော်ကတော့တိက္ကကြောမိမိကုန်ပါတခါမှလည်းပြတ်မတင်ဘူးလို့ အဲအဲ့ဒါဆိုရင်အဲခေါတတဘူကခုနကပြောသလိုဇံအာယုံတွေအဲမတ်ဖို့ရဲ့အာယုံတွေနဲ့နိဗ္ဗာန်အာယုံတွေကိုသူကအစဉ်သစ်လမ်းပြီးတော့အဲတွေ့ွားတာမြင်ွားတာပေါ့เนาะအစဉ်နဲ့သူက ਪਰ မအုသောမြင်ရတဲ့အတော့ကြောင့်မို့လို့ဘာနဲ့တူလဲဆိုရင်ဇံမတ်ဖို့တို့ရဲ့ဥမာအုသနုပင်サートတဝဝစီလေးကြီးလေး။ဥမာရူပအယုံဆတ်ဖို့ဓာရိကဝစီမှာရူပအယုံလာထင်းနေဆိုရင် ਪਰ မအုသောအဲ့ဒီရူပအယုံကိုစပြီးတော့ဆင်ခြင်တာမြင်တာဆင်ခြင်မြင်နေဆင်ခြင်တာကပင်サートတဝဝဇာဆိုင်တယ် အဲ့ဒီတော့မှဆက်ဖို့ပဲညစီရအောင်မှလာအဲ့အဲ့လိုမျိုးပဲအခုဒီမှာဇမ္မဘူရီရဲ့အာယုံဖြစ်တဲ့ပရိဘခဏမိတ်အာယုံနေဗံအာယုံတွေကိုဗုဒ္ဓမြတ်စွာဘုရားဆပ်ပြီးတော့မြင်လာသိက္ခာတော့မပြူသွားမြင်လာမြင်တဲ့အခါကျတော့အခုနောက်တော့ကသူကဇမ္မဘူရီရဲ့ရှေးကနေပြီးတော့မှသူ့ရဲ့အာယုံကိုဆပ်ပြီးတော့မြင်တဲ့အတော့ကြောင့်မို့လို့ပင်စတာတာဝဇန်းနဲ့တူတဲ့အတော့ကြောင့်မို့လို့သူ့ကိုအာဝဇန်းအရာမှာတည်တဲ့စိတ်လို့သုံးတာပေါ့နော်အာဝဇန်းတဏျာဖြင့် အဝဆန်အတူအဲဒဏိယပြန်အဝဆန်အတူဒါကေဘုရစံပုဂ္ဂိုလ်ဆိုရင်ဒီပရိကံဥပစာအနိလုံခရတ္တပုပ္ပါမဟာကုသိုလ်ညာတန်၄ပါးတည်းရတဘာဝဆုံးမယ်အဲယဟန္တာပုဂ္ဂိုလ်ဆိုရင်တော့ဒီပရိကံဥပစာအနိလုံခရတ္တပုပ္ပါမဟာဂရိယာညာတန်၄ပါးတည်းရတဘာဝဆုံးမယ်အဲ့တော့ဒီဇန်ဒီဇန်ဆိုတာကဒါအစဉ်လိုတခါတည်းပေါင်းပြီးတော့တာမညာအပြင်ဇန်လို့ပြောလိုက်တာနော်ဇန်ဆိုတာပိုပါရှိ ဆံ5ပါရှိတယ်ရူပဆံ5ပါအရူပဆံ4ပါဆိုပြီးတော့ရှစ်မှပြောခဲ့။နေရဟိုနေရပြောခဲ့တယ်လို့မျိုးပဲဘောဆံတမာတိဆိုတာပြောင်းလဲနေတဲ့စိတ်ကိုအာကောင်းအောင်စူးကြည့်တာပဲ။နော်ပြောင်းလဲနေတဲ့စိတ်တွေကိုအာကောင်းအောင်အဲစူးကြည့်လိုက်တာပဲ။အဲ့ဒီစိတ်ရဲ့အဲ့ဒီဈံအာယုံနော်ဈံအာယုံပေါ်မှာစူးစီးဝင်နိုင်မှုကိုတို့ကအခြေခံပြီးတော့မှနော်ဈံစိတ်က5မျိုးဖြစ်သွားတယ်။ အဘာထမအောင်ဆောင်စားစိတ်အာဂိုရူပါဝရပထမဆောင်စားစိတ်ဆိုနေတူအယုံပေါ်မှာအယမ်းကြီးတို့ကမစုစည်းနိုင်သေးဘူးပေါ့အဲဒါဆိုအယုံပေါ်မှာเนาะအစုစည်းနိုင်ဆုံးစိတ်ဆိုရင်အဲနောက်ဆုံးဇံစိတ်ဖြစ်တဲ့နေဝတိညာနာတညာရဏစိတ်ပဲကေပု루စင်အောက်ထလန်ပုဂ္ဂိုလ်အတွက်ဆိုရင်နေဝတိညာနာတညာရဏကုတုစိတ်ပဲအဲယန္နာပုဂ္ဂိုလ်အတွက်ဆိုရင်နေဝတိညာနာတညာကရိဟတ်စိတ်အဲ့ဒီစိတ်ကဇံအယုံပေါ်မှာเนาะ အကြမ်းလို့အဲ့ဒီဇံရရင်စိတ်ကအယုံပေါ်မှာအရင်စူစည်းသွားနော်စူစည်းအရင်အယုံတစ်ခုတည်းမှာမတင်နေသွားတဲ့အခါကျတော့အမာရီအာကောင်းသွားအစွမ်းထက်သွားပြီပေါ့အဲ့ဒီအစွမ်းထက်တဲ့စိတ်တွေနဲ့ပဲဒါဥဒ္ဓေနကဆက်ပြီးတော့မှအဘိဉာဉ်ရအောင်ဆက်ပြီးတော့အားထုတ်ရအဲ့ဒီဇံမှဇံ၅ပါးရပြီဆိုရင်လည်းပဲအောက်ဇံနေပြီးတော့ပထမကားနေပစ္စမဇံပစ္စမဇံနေပထမနာထခါထခါနော်အဲ့ဒီဇံတွေကိုကျွမ်းကျင်အောင်လေ့လာ တုံ့တက်လေ့ကျင့်အာဝတိဘောပွားရလို့ခေါ်တာပေါ့အဲလိုလေ့ကျင့်လို့အဲဒီဝတိဘောအစိမ့်ရောက်သွားပြီးဆိုရင်အလေခြင်းအကောင်းသွားလို့ဆိုရင်အဘိညာဉ်ဆိုပြီးတော့ဖြစ်သွားတာပေါ့ဒီမှာဥစ္စရတွေနော်အဘိညာဉ်ဒီမှာမြေရှုမိုးပြန်အဲမြေရှုမိုးပြန်တကိုးဆန်းဆိုပြီးတော့ပြောကြတာအမှန်တကယ်ကမြေရှုမိုးပြန်နိုင်တာကစံဟုတ်ဘူးအဲဒီဇံတွေကိုထပ်ပြီးတော့ကျွမ်းကျင်အောင်အဲထပ်ထပ်လေ့ကျင့်နေရောမှရလာတဲ့အစွမ်းသတ္တိအဘိညာဉ်ပြောတာပေါ့ အဲ့ဒီအပဉ္စအစင်းရောက်သားပြီဆိုရင်သူကအယုံငြေးရှိုးတာတွေမိုးပြန်တာတွေလုံနိုင်နေ။ဒါမှမဟုတ်လည်းပဲသူကအဲ့ဓာရီရတယ်ဟိုပြောမှဆိုသဘာဝတရားကိုကျော်လွန်ပြီးတော့လုံလို့မရဘူး။ဟိုမှာသူကအဲရေပေါ်လမ်းလျှောက်ခြင်းလေ။ရေပေါ်လမ်းလျှောက်ခြင်းလေဆိုရင်သူကရေပေါ်မှာလုံမလျှောက်လို့မရဘူး။သူကစိတ်ကအစွမ်းထန်နေတဲ့အခါကျတော့အဲ့ဒီရေကိုမြေလိုဖြစ်သွားအောင်လို့တနည်းအားဖြင့်မာဝါအောင်ဆိုပြီးတော့စိတ်နဲ့အတိတ်ထံအ အဲ့လိုအ дэ ဋ္ဌခံတဲ့အတော့ကြောင့်လို့သူ့တို့ကအဲ့ဒီဂျီကမြေလိုဖြစ်ပြီးတော့မာဝားတယ်အဲ့ဒီမာဝားတဲ့ဂျီပေါ်မှာကသူကလမ်းလျှောက်ရတယ်ရိုးရိုးဂျီပေါ်မှာလမ်းလျှောက်တာမဟုတ်ဘူးသူနည်းတူစွာပဲသူကဟိုမှာမြေရှိုးတယ်เนาะမြေရှိုးတယ်ဆိုရင်လည်းပဲဒီမြေကြီးရဲ့ကိုယ်တိုးဝင်သွားတာမဟုတ်ဘူးတိုးဝင်လို့လည်းမရဘူးဘာလို့တော့မှသူကစိတ်ဆွံအားနဲ့အဲ့ဒီမြေကြီးကိုကိုကိုရှိုးခြင်းနဲ့နေရာမှာအဲ့ဒီဘယ်လိုဖြစ်ဘယ်လိုပြောမလို့တော့အပေါ့အခောင်းကြီးဖြစ်အောင်လို့အ дэ ဋ္ဌခံလိုက်ရတယ်အ дэ ဋ္ဌခံလည်းမလို့မြေကြီးက အခုနတော့တွင်းတပေါခေါင်းကြီးဖြစ်သွားတဲ့အခါကျတော့အဲ့ဒီတည်းကိုတောက်ဝင်သွားတာပေါ့ဒီလိုဒီမျိုးကြီးတဲကိုတိုးဝင်သွားတာမဟုတ်ဘူးနော်အဲဆိုလိုတာကအဲ့ဒီအချိန်မှာ तू စိတ်စွမ်းအားတွေကနော်ဒီအရန်ကိုအစွမ်းထက်နေတယ်အထက်နေတဲ့အခါကျတော့အဲ့ဒီစိတ်ရဲ့စွမ်းအားနဲ့သူ့ရုပ်ကြီးကို तू စွမ်းအားဖြည်လာတာစိတ်စွမ်းအားနဲ့ရုပ်ကိုမှစွမ်းအားဖြည်လာတဲ့အခါကျတော့အဲ့လိုလှုပ်တဲ့အပေါ်ကြောင့်မို့လို့ဟိုရုပ်မှအဲနားတယ်ကျင်တယ်တိုက်တယ်ခဲတယ်ဆိုတာလေလုံးဝမရှိဘူး အဲ့လည်းတော့စိတ်ရဲ့စွမ်းအားနဲ့ယုတ်ကိုပါဝါတွေဖြည့်ပေးထားတဲ့အတော့ကြောင့်မဟုတ်လို့သင်ထန်လည်းတော့ဥရင်တို့ဒီမှာဒါဆိုရင်ဒီဘက်ကတဲ့နော်ဒီဒါအရိက္ခမိကနော်ဈာနာဝိသီတောင်ဒီဈာန်မှာဥရင်တို့6မျိုးရှိတယ်လို့မှတ်ထားရမယ်ပထမဈာန်ဒုတိယဈာန်တတိယဈာန်စတုထဈာန်ဆိုပြီးတော့ပဉ္စမဈာန်ဆိုပြီးတော့ရူပဈာန်၅ပါးအာကာဝဉာအာကိဉ္နေဝါဆိုတာအရူပဈာန်၄ပါး5ပါးရှိတယ်အဲ့ဒီ5ပါးထဲမှာဒီဘက်ကဒီဈာန်တွေအလိုက်ပေါ့ အကြွေဒီဇံကဟိုရူပဇံရူပကုထုဇံပို့ပါဆိုရင်တောမနတနော်တော့ဒေါနှင်းရဆုလာရူပကုထုဇံပို့ပါမှာတောမနတဗဏဘာတော့ပထမဇံတတိယဇံသရုဒဇံ၄ပါးဒီပါတော့တောမနတဒီရူပပြည့်စုံဇံရေအရူပဇံ၄ပါးရေပေါင်း၅ပါးပါတော့ဥပိ္ပုနော်အဲအဲ့အားအကြောင်းမို့လို့ဒီဘက်ကအရိဇံကနော်ဒီပထမဇံဒုတိယဇံတတိယဇံသရုဒဇံအစင်တိ ကျေးဇူးပြုရင်ဒီဘက်ကပရိကံဥပစာအ නු လုံဘောရတခုဆိုတဲ့အဲကာမဇောတွေကိုလည်းသောမနတဗျာမှာမာကုဒုအဲသောမနတတဟဟကိုညာနာတမ္မုတ်စိတ်2ပါးတွင်တကားပါယဟနာပုဂ္ဂိုလ်ရယ်ပါဒုတဆံနေဆိုရင်ဒီဒီတို့ရဲ့ဒီဥပစာရတမတွေဇောတွေကိုမဟာကရိယာသောမနတတဟဟကိုညာနာတမ္မုတ်ဇော2ပါးတွင်တပားပါအကြွေဒီဇံတွေကရူပပြေသမဇံတွေဆက်ပြီးတော့မှအရူပဇံအထိ5ပါးဥပေက္ခ5ပါးဆိုရင်တော့ ပကပေိကပသ်ကသ်သသ်စောလေပားကိုအာပုပခသာကု်ဆော်နပင်သပသက်သသသ်သသသ်သသသသသ်ပသစ်ကတမစတားမှ်အ်လက်သကလ်ကက်သသ်သသသာ်သခ်က်လတာ်ကစစု်ကို်နု်သာမာ်ကြးသော်သော််သ်က်စသော်။ အာပထမဆန္ဒဆိုရင်အာရိကံမိကပထမိဆန္ဒဝုတီဆိုရင်အာရမအကုဒ္ဒသမဏတရပဲသွားဒုတိယဆန္ဒတတိယဆန္ဒစတုဒိဆန္ဒဝုတီဆိုရင်လည်းသမဏတရပဲသွားအဲအဲ့ဒါလိုဆိုရိုးလေးကိုဦးဇင်းတို့ဒီဘက်ကကြည့်အောင်ဟိုဝုတီကအခုမှစတာဆိုတော့အဲအရင်ပြောနိုင်ရင်လည်းတက်ကြမတက်ဘူးတဲ့လူတွေငယ်လေးနားရှုပ်သွားမှဆိုတော့ဟိုရောက်တဲ့အခါမှာဖတ်ပြီးတော့ဒါလေးတွေးဦးမှာအကရင်အဲ့ဒါဆိုရင်ဒီဘက်က အာဒါလေးဆိုရိုးလေးဥစဉ်တစ်ခေါက်ဆိုရအောင်အစာရောဖြစ်တော့အဲဇာနာဝိတိဖြစ်ဟံကအစာရောအစာရောဆိုတာအာရိကမိကကိုပြောတာနော်အာရိကမိကအာရိကံိနိယုတ်တော်အာရိကမိကောအာရိကံိအစာအမှု၌နိယုတ်တော်ရှင်ဒီဒီအာရိကမိကောအစာအမှု၌ရှင်ဒီအစာအိုးဆုံးလို့ဒီဒါနိယုတ်တာတခိတ်ပေါ့ နဲကိုဒီကိုဒတဲ့ what is what the day ဆိုတော့နေဥတဘုတ်ကြီးတော့နေဥတတဲ့တိန်ထားလိုက်အဲ့တော့အာရိကမ္မိကာတဲ့ဒါဥစ္စံတို့ပြောတော့ဈာနဝီထိလို့ပဲတာမညာပြောထားတာနော်ဈာနဝီထိလို့တာမညာပြောတဲ့အခါကျတော့အတိအကျလေးဟိုအတိအကျလေးဆိုကြည့်လိုက်ပါအာရိကမ္မိကာပထမဈာနဝီထိပထမဈာန်ပေါ့အဲ့တော့ပထဝီကတိုင်းစသည်ကိုတဲ့စီးဖြန်းပန်းမြားတက်ဖြင့်စံရလှုပ်ရွေ့ ပထဝီကတိုင်းပညာဆသောအယုံတဘာဘာဒီမနောဒ ్వర ၌သင်လာသည်ရှိသောအယုံနဒောရတ la တိုက်တဲ့အခါကြောင့်ဘဝင်္ဂဆလနာဘဝင်္ဂုပိစီထမနောဒောရဝေဇာမန္တပိနပုဂ္ဂိုလ်အီတန္တ၌ပရိကံအပေါ်မှာပရိကံဥပစာအนุလုံခေါတတပ္ပူဟူသောဥပစာရတမာရီသော၄ချိန်ဒိကခပညာပုဂ္ဂိုလ်၌ဥပစာအนุလုံခေါတတပ္ပူဟူသောဥပစာရတမာရီသော၃ချိန်ထို့နောက် အဘနာသမารိဇံသောတခြင်းအခြားတွင်ဝီထိဆိုင်အစဉ်ပြည့်ဘဝင်ဖြစ်ထိုက်သမျှဖြစ်ဤတိုင်တော်နှင်းအေဆိုရင်အဲ့ဒါလေးဆိုကြည့်ပါဦးတင်ပါရဲ့သာဇောင်းရာရှိသောအာရိဂံမီကပထမေဇာနာဝီထိဖြစ်ပုံကပတဝီကတိုင်းသန်းဒီကိုဤပြန်များများတဲ့ပြင်တန်ရုလတ်တော်ပတဝီကတိုင်းပိညာသတော်အာယုန်တပါးပါသည် မနောဒွာရ၌သင်လာသည့်ရှိတော်ဘဝင်ကားဇလင်နာဘဝင်ဥပိစီရာမနောဒွာရဝေဇံမေတ္တာပညာပုဂ္ဂိုလ်၌ပြိကံဥပဝံသာအနုလုံကုတရဘူဥပပတာသမာရိသော၄ခြင်းတိကပညာပုဂ္ဂိုလ်၌ဥပဝံသာအနုလုံကုတရဘူ၃ခြင်းထို့နာအပန္နာသမာရိသော၃ခြင်းအကြွတွင်ဝိသေစဉ်ပြည့်၍ဘဝင်ဖြစ်တည်းတ냐ဖြစ်သတည်း เอออันน th kind of ั้นก so ็ไ so อ้อติจะဆိုမဲ့ဆိုရင်ဒီမှာပထမေဇာနာဝီကြီးလို့အဲသူကနာမည်တက်လိုက်ပြီဆိုရင်ဒီဘက်ကမနောဒတဝဇန်တစ်ချိန်သင်္ဒီမနောဒတဝဇန်တစ်ချိန်သင်ပြီးတဲ့နောက်မှာအဲသူကတွင်ကဆက်လဲဘုံဘိုးဆိုမနောဒတဝဇန်ဖြည့်ပြီးတဲ့နောက်မန္တပညာပုဂ္ဂိုလ်ရဲ့တန်တာ၌เนาะခုနလိုဟိုပါထုတ္တဆာဇန်နေဆိုရင်သူကတောမနတเนาะမဟာကုတ္တောတောမနတလက်ပါမယ်လို့ဆိုတဲ့ခါကြတော့သူကအติจะဆိုမဲ့ဆိုရင် အဲနော်မဟာကုသိုလ်တမဏတ္တာကုဉာဏတဏှုသောနှစ်ပါးတို့တွင်တဘာပတိမနဗိညာပုဂ္ဂိုလ်ဤတရာ၌ပရိက္ခဥပ္ပစာရီလိုဂောရတပုဘုဒ္ဓအမိဖြင့်၄ခြင်းအတ္တခပညာပေါင်းစုံမဲ့သောတ္တခပညာပုဂ္ဂိုလ်အထာ၌၃ခြင်းဖြည့်ရချုပ်ဤထို့နောက်ရူပဝဆရနော်သူကခုနပထမဈာနာဝိသုလဆိုတဲ့ကြောင်လို့ထို့နောက်အဲရူပဝဆရပထမဈာန်ကုသိုလ်အပ္ပနာသမာဓိသောတစ်ခြင်းကြာ၏ အောစကာသသပတ်သ်သာမှာပတသခ်စ်သ်တက်အာြ်နောမှနပ်မာကသသတကကသသာ်တပာပာသည်မပာပကသနပြုခင်သောပစာအသမာသောတ်ခင်အကတ်စာကက်စရင်အိ်အာပက်သ်စိ်ကာတ်ပ်မာတတေ်စ။ ဒုတိယဇာအပနာတမရီတို့တို့ဖြစ်နေပေါ့တတိယဇာဆိုရင်လည်းအတူတူပဲဆရုဒဇာဆိုရင်လည်းဒီစိတ်ပဲငါကုဒ္ဒောတမနာတနာကိုညာနာတံမူလနှစ်ပါးတော့လဲတခါပါပဲအဲဒီပြေသမဇံအဲဟိုဆရုဒဇံရပြီတော့ပြေသမဇံရအောင်အားထုတ်နော်ဒါအခုမှဟိုအောက်ကဘာဇံတွေပဲရရခဲ့ပါစေအထက်ဇံကိုအခုမှစပြီးတော့အားထုတ်မယ်ဆိုရင်လည်းအဲ့ဒါအာရိကံမိကပဲဟာပြေသမဇံအားထုတ်တာအောက်မှာ ပါဒူတာသံဇံဒီတော့ရခဲ့ပြီးသွားပြီပဲမဟုတ်ဘူးဘယ်တော့ဝဲရရမရာသေးတဲ့ဇံကိုစပြီးတော့အထုတ်မယ်ဆိုရင်အဲ့ပုဒ်ကအာရိကမိကပုဒ်ပေါ့။အဲဒါကြောင့်မလို့ဒီညမှာတာယပစ္ဆမသံအာရိကမိကပစ္ဆမိသနာနော်ပစ္ဆမိသနာဝုထိဖြစ်ဟံကားဆိုရင်လည်းအတူတူပဲ။ဒါနဲ့လည်းပြောမယ်။ဘဒဘုက္ကတိုင်းသာတိကိုစီကံပာမယတပင်ဆံရလုလတ်တော့ဘဒဘုက္ကတိုင်းပညာသာတအာရတပပဝတိမှာနော်တော့နဲ့သင်္ခေတိဝေငိုင်းမွန်မနောဒတာဝဇံအဲပြီးတဲ့နောက်မှာပစ္ဆမသံဆိုတော့ ဒီဘက်ကဥပေက္ခဖြစ်တာလေအကြမ်းမလို့ဒီဘက်ကဥပ္ပဆထာတမာရီတော်တွေနဲ့ဥပေက္ခရိမ့်မယ်။မဟာကုဒ္ဒောညာနာတမ္ပယောဥပေက္ခတာကုသောအစိမ့်နှစ်ပါးတို့တွင်တဘာဘာသည်ဓမ္မပညာပုဂ္ဂိုလ်တန်တဲ့၌ပရိကံအတည်းကဘိနံ၃ခြင်းဖြစ်ပြီး၃ခြင်းဖြစ်ပြီးထို့နောက်အပြေသမិဇာအပြေသမဆန်အပ္ပနာတမာရီတော်၃ခြင်းအကြမ်းဝုဒိစိတ်အခြင်းဖြစ်ပြီးဘဝင်ဖြစ်တဲ့သမယဖြစ်နေတော့နှစ်ရဆုလာအဲ့ဒီပြေသမဆန်လေးကိုနော်ဒီဟာလေးကို nayaka ha ni yu wi do na arikamika pisamesa nana withi phipong le ko khamya so lo ya mla pisamasan bion bian ba le ta khaw kami pyo pya bi baung eh de ma pisamasan pa du ta sa san so yin naw di wak ka di khou na bwa de di uposatha tamari zaw ri ya tu a kamana da ri be la ma a khu a pisamasan ro ba pisamasan wo ya de သရုပ်ဓာတ်ံရာပိတဲ့နတ်မှာရုပပိစံမဇ္ဇံဟူစပြီးတော့အာထုတဲ့ပုဂ္ဂိုလ်စပြီးတော့ရပီးဆိုရင်အဖြစ်လာတဲ့စိတ်အရှင်ကိုပြောတာ။အဲတော့အစားဆုံးရတော့ပိစမိဇ္ဇာနာဝီတိဖြစ်ဟံခာ။ဘဝတွင်ကတိုင်းသာဒီကိုစိပြန့်ဖန်မြာတဲ့ဖြင့်ဆံရလူးလဲ့၍ဘရဝေကတိုင်းပိနေစသောအယုန်တပါးပါသည်မနောဓာရ၌ထင်လာသည်ရှိသောဘဝငှဆလနာဘဝငှကုပိစေတမနောဓာရဝေဆာ။နော်မန္နာပညာပုဂ္ဂိုလ်ရဲ့ အဲမနောရာဝေဇန်ပြိတတ်ခါမှာအဲဟိုကမာကုတ္တုညာနာတံပြုတ်ဥပိ္ခာတာကုဇောစိတ်နှစ်ပါးတို့တွင်တဘာဘာသည်ဒါလေးပဲထည့်လိုက်အောင်ပဲမာကုတ္တုဥပိ္ခာတာကုညာနာတံပြုတ်စိတ်နှစ်ပါးတို့တွင်တဘာဘာသည်မနະပညာပုဂ္ဂိုလ်တန်န၌အဲပရိကံဥပ္ပဒါအညေနပရတ္တပုဒ်တော်အမိန့်ဖြင့်၄ချိန်အဲတိခဘိနပုဂ္ဂိုလ်တန်န၌၃ချိန်အဲမနောဟို၃ချိန်ဖြည့်ပြီးချုပ်ဤပေါ့ นะรายมาดิดุง่าละสกายยะโหမပြတ်ဘုရေနအမှန်ကြက်တော့၃ချိန်ဖြည့်ဖြုတ်ဤအဲ့ဒါနေနော်ဆိုလိုက်အဲထိုး নাও အဲပိစသမေဇာပိစသမတ်ဇာအပ္ပနာတမာရီသော၃ချိန်အကြတွင်ဝိရိယစိတ်အစဉ်ဖြည့်၍ဘဝင်ဖြည့်ထိုက်တမများဖြည့်ဤအဲဒီလိုကြွားမှာပေါ့ဤ우ทีဒီအာရိကံမီကပိစသမေဇာနာ우ทีဖြည့်ဤဆိုလို့ရမှာလားခင်ဗျာတင်ပါဗျာအဲဆိုကြည့်ပေါ့ခင်ဗျာဒါရေးလေ့ကျင်ပါပဲနော် အာရိကမိကေသမေစာနာဝီတိဖြစ်ပုံကပတဝီကတိုင်းစသည့်ကိုကြီးကျယ်ွယ်များတတ်ပြီးဇေနရာလူလက်တော့ပတဝီကတိုင်းပြညတ်သာတော့အယုံတပားပါတိမနောဒ ్వర ၌ထင်သာသည့်ရှိသောဝิญရဇလနာဘဝင်ကိုပိစေရာမနောဒ ్వర မနောဒ ్వర ဝေဇံမနောဒ ్వర ဝေဇံပြတဲ့ဘိုးပေါတော့ ဒါဆိုយို့ကဒီဟာအ धिक အတိုက်မဲ့ဆိုရမယ်လို့ဦးတို့ကမလို့အ धिक ကတော့အဘိပ္ပေါ်ဖို့ပဲကြဲဒီနေ့မှာဟိုဒီဆိုရုတ်တိုင်းမဆိုခြင်းဆိုလည်းမနောတတဝဇန်တစ်ချိန်ဖြစ် ਈ ထို့နောက်မာကုဒုပုပိခာတာကိုညာနာတန်ကုန်သောနှစ်ပါးတို့တွင်တဘာဘာသည်ဒီလိုလဲရတယ်အ धिक ကစိတ်အစဉ်မှန်ဖို့ပဲဒီဟာကြီးအတိုင်းကြာမှာအမှတ်ရမလို့မရှိဘူးပုဆကကလည်းဒီဟာကိုကြိပ်ပြီးတော့လည်းအမှတ်ထုတ်မှာမဟုတ်ဘူးဟောအဖြေထုတ်မှာမဟုတ်ဘူးပိကကဟိုပြပါအဘိပ္ပေါ်ဖို့စိတ်အစဉ်မှာမနောတတဝဇန် အဲဒီတိုင်းမဲ့ဆိုမဲ့ဆိုရင်မာကုတ္တုဥပ္ပခာတာကိုညာနာတမုဒ္ဓောနှစ်ပါးလို့တပားပါသည်အဲအဲ့လိုပြောပါပေါ့နော်ဆိုမနောဒရဝေဇန်ပြန်မာပြရင်မနောဒရဝေဇန်မှာကုတ္တုညာနာတမေယောဥပ္ပခာတာကိုဆောဒေါသိန်းနှစ်ပါးတို့တွင်တပါးပါသည်အဲဟောဆိုတပါးလို့ပပန္နပြိဏပုဂ္ဂွေတန်တန်၌ အနပညာပုပ်ကိုကြီးတန်တဲ့နိုင်ပရိကံဥပဇာအမျိုးလုံးကိုတရာပုဘုဥပဇာနာတမအီသော၄ခြင်းအဲကြွပါဟိုပေါ့နော်စိတ်ထည့်လိုက်ပြီးဆိုတော့ဘောတတပုဘုဆိုအမိဖြင့်ဘောတတပုဘုဆိုအမိဖြင့်အဥပသရတမအီသော၄ခြင်းအဲအဲ့လိုလေးပေါ့တွားတော့ဒီမှာစိတ်မပါတဲ့အခါကျတော့တာမညာဆိုရတာဆိုတော့ဒီမှာဘာမှဟိုနာမည်လေးပဲထည့်တာအ కే ကိုကငါကုတုဥပခတာကိုညာနာတမ္မုသော2ပါးတော့တွင်2ပါးပါသည် မနာပင်နာပုဂ္ဂိုလ်ဤတဏ္ဍာ၌ပရိကံဥပစာအနုလုံကရတ္တပဟုသောအပိဖြင့်အဲလေးခြင်းဥပစာတသမန်လေးခြင်းတိခဗညာပုဂ္ဂိုလ်အတဏ္ဍ၌ဥပစာအနုလုံကရတ္တပဟုသောအမိဖြင့်သုံးခြင်းဖြစ်၍ချုံဤထိုးနှောင်းပိသမေဇာနာနာပိသမဇန်အပနာတမာရိဇောတချင်းအဲကြွေဝီရိစိအစင်ပြက်ကဘဝင်ဖြစ်တဲ့သမျာဖြစ်ဤအဲအဲ့ဒါအဲဒီဘဝင်ဖြစ်ပြီးပါပြီဆိုရင်ဇာန်အနေထရတော့တာ นะฮะဟိုအတိတ်တမားကြီးဆိုတော့နည်းနည်းပါးခိုင်းနေတာပေါ့ဒါပေမဲ့လို့ကိုကနော်ဟိုအလေအကျင့်ဟိုလှုပ်ပြည့်တယ်ဆိုရင်ဦးဇင်းတို့ကတော်တော်များများဟာဦးဇင်းတို့လည်းအလူဘာပဲနော်ကောင်းတဲ့အဲကိစ္စဆိုရင်နော်ဒါမစင်စားခြင်းငယ်တက်ပြီးတော့အလေအကျင့်မဟုတ်ရှင်ဦးဇင်းတို့တွေတောင်းတာမသိတယ်ကောင်းမှန်းသိရတာလက်ဒါမစင်စားခြင်းအလေအကျင့်မဟုတ်ရှင်မြန်မြန်ပြီးခြင်းနဲ့ပေါ့အဲတော့ဟိုအကြောင်းကြာတော့ပြင်မန်းတယ်ဒါတွေလောက်ရတာ အဲဉာဏ်ပြည့်ခြင်း ਨੇ ပါအဲ့ဒါပင်မနေဆိုတာလည်းပဲအလင်းချင်းမရှိလို့ပြင့်လို့ပင်မနာပါပဲအဲ့ဗယာပဲဖြစ်ဖြစ်ကြော်ကြော်ွှင်ွှင်နဲ့သမဏတတဟခုဉာဏတံတို့အတ္တင်္ခာရိကကြော်ကြော်ွှင်ွှင်နဲ့စိတ်ဝင်တစားအဲလှုပ်တယ်ဆိုရင်ညို့စုကိုယ်အလုံးမှာကိုယ်အချင်းကိုလို့ပုံမှန်တော့မသိတော့ရှိတာပေါ့ပြင်းနေဆိုတာလည်းဟောပင်မနေဆိုတာလည်းဒါအပြင်းနာပါပဲအဲ့ဥစ္စာမကောင်းတဲ့ဟာတွေဆိုရင်ဒါစဉ်းစားစင်ပြေတဲ့ပြင်စဉ်းစား ကောင်းတာလေဆိုရင်ကောင်းမှန်သေးတယ်လည်းပြင်းနေဉာဏ်ပြန်ပြီးနေတယ်เนาะအဲဒါအလေးခြင်းဉာဏ်များလောက်ပါအလေးခြင်းဉာဏ်များလောက်ရင်ဒါပြေသမဆန်အတိပြေသမဆန်ဆိုရင်ဒါဥပေက္ခာကမာဟုတုဥပေက္ခာခြာတဲ့နဲ့တွားမှာပါတုတာဆာဆိုရင်မာဟုတုတောမနတနဲ့တွားမှာအဲမှာတိဟိပုရုဇဉ်နဲ့အဘိဓနာပုဂ္ဂိုလ်၃ယောက်ဆိုရင်အဲမာဟုတုငယ်တွားမယ်ရဟန္တာပုဂ္ဂိုလ်ဆိုရင်မာကရိယာနဲ့တွားမယ်အဲအရုပ္ပဇန်နေဆိုရင်လည်းအအရုပ္ပဇန်တွေကဒီတိုင်မဲ့ပြေသမဆန်နဲ့ပဲတွားမှာပေါ့เนาะ အဲ့အဲ့တော့ဒီမှာဒီအားလေးကိုအစ်ကိုတို့ဟောပေါ့နော်အိုင်ယွန်လေးတွေဗားလေးတွေဝေပန်ကြည့်ရအောင်ပေါ့ဟောအိုင်ယွန်လေးတွေဝေပန်မယ်ဆိုရင်ဒီမှာလည်းပဲရှေ့ဘုံဝင်နောက်ဘုံဝင်နေရှိတာပေါ့နော်ရှေ့ဘုံဝင်နောက်ဘုံဝင်နေရှိတယ်အဲ့ဒီအား Amendment လောက်မှနည်းနည်းအပြီးသတ်လို့ရမယ်အဲ့တော့ရှေ့ဘုံဝင်ဒီဘက်ကဘုံဝင်ကဆရဏဘုံဝင်ဖူပိဆရဏဆင်ရှေ့ဘုံဝင်ပဲဒီဇိုင်ရ်နောက်မှလာတဲ့ဘုံဝင်တွေကကြတော့ဒါနောက်ဘုံဝင်တွေပဲအဲ့ဘက်ကဟိုဟူကြီးစိတ်ပေါ့ အပ္ပထမဈာန်ဆိုရင်ပထမဈာန်ဝူကြည်စိတ်ဆိုဘယ်ရစားလဲဆိုရင်မနောရတဝဇာဏီစမယ်။အမာဆုံးလဲဆိုရင်ဒီဘက်ကစာမာဆုံးမယ်။ဒါဝူကြည်စိတ်။အဲအဲ့ဒါဆိုရင်အဲ့ဒီမှာနော်ဒီစဝုထုနိဝုထုမိယ။မိယတော့ဒီမှာပါတဲ့ဝေရီစိတ်ပေါ်ဖြစ်ပေါ်နောက်ပေါ်တွေအကုန်လုံး ਆ ရောရှေ့ရှေ့စိတ်နဲ့အတူဥပတ်တဲ့ဟရိယဝုထုဝူကြည်ပဲမိတာပဲ။ဒါဝုထုကတော့မထုစဒ္ဌဝါရဏီဒွါရ။ဒွါရဆိုတော့ အဲဒါအကုံတော့ဒါဗာတော်တာနေဆိုရင်မနောဒွာရာကြီးပဲဗော။အဲ့တော့ပြန်စားတော့တာမပါဘူးအကုံလုံးကမနောဒွာရာတွေကြီးပဲ။စာဝတ္ထုနေစဒွာရာနေစအာရမနာနေဟောအာယုံဟောအာယုံဆိုရင်ဒီဘက်ကရှေ့ဘုံဝင်နောက်ဘုံဝင်တွေကအဲမဟာဝိပ္ပညာနာတန်မြှုပ်စိတ်တိဟိတ်ဘုံဝင်တွေဆိုတော့အာယုံအချင်းဆိုရင်ကံကမ္မနမိတ်ဂတိနမိတ်သုံးပါးတို့တွင်တဘာဝဖြစ်မှာဗော။ကံကမ္မနမိတ်ဂတိနမိတ်သုံးပါးတို့တွင်တဘာဝဖြစ်မယ်။အာယုံအပြင်ဒီဘက်က อ่าดิวีบวรไซติเนี่ยก็กามะนามัยกะรินามัยแล้วก็วุฒิไซติเนี่ยอายุจ้ะတော့ဟိုอัลเวย์เว่่มတ်ถาบ่เนาะกะต้ายปิญญะอายุบ่ถ้าอุซินุกามะทานมัยตินมาที่ปฐมัสสวุฒิไซติเลยဆိုရင်กะต้ายปิญญะ25บาอายุถึงแล้วจ้ะไอ้มาปาลีนี่เนี่ยได้ยาပြောรู้อย่างอ่าอันခုก็တော့ဟိုวุฒิไฝဟိုก็ပြောด่าဆိုတော့ถ้าอย่างดิฌานะวุฒิมาป่าได้ดิวุฒิไซติดิ အဲကတိုင်းပြင်းနေအာယုံကိုအာယုံပြူတယ်လို့ပဲမှတ်ထားလိုက်။အဲဒီဘက်ကဟိုဘဝင်ရှေ့ဘဝင်နောက်ဝင်နေရာသုံးပါးလို့တွင်ဘာပါ့ဘာအာယုံပြူတယ်။ဆာဆာအရံဆာဝိညာဏနဲ့ဝိညာဉ်ကတော့အကုန်လုံးမနောဝိညာဉ်နေຢູ່ပါပဲ။နောက်ဝိသီဝိသီဆိုရင်လည်းပဲဒါဟိုမနောဓာတာဝိသီပဲ။အဲမနောဓာတာဝိသီတွေရှေ့ဘဝင်နောက်ဘဝင်နေရာဒါဝိသီမဟုတ်စိတ္တိပေါ့။ဝိသီဘောဓိဝိသီဘောဓိဆိုရင်တော့ဒီမနောဓာတာမှာဝိပူဒါယုံတစ်မျိုးပဲရှိတယ်လေ။အာဟုဒါကမှမရှိဘူး။ဒါကဝိပူဒါယုံတွေပဲပေါ့။ ဝိသေယ၄ဝိဘတယံကိုအာယုံလို့တယ်ဘုံဝေစိတ်တရားကြတော့အဲဟို၃ပါးလို့တွင်တဘာဝကိုအာယုံလို့တယ်ပေါ့အဲ့တော့ဝေဒိစိတ်တယုတ်ကိုပုံမယ်နော်အကြမ်းရင်းလေးဘုံဝေစိတ်တရားကြတော့ဟိုတိဟိတ်ဘုံဝင်ကာမတိဟိတ်ဘုံဝင်၄ပါးမာဥပညာတန်၄ပါးလို့တွင်တဘာဘာပဲအဲ့တော့ဝေဒိစိတ်တရဲ့တယုတ်ကိုပုံမယ်ဆိုရင်တော့ဘက်ကမနောရထဝဇာကိုပထမိသနာဝိသေယမနောရထဝဇာစိတ်တဘာရမယ်အဲပြီးတဲ့အခါမှာကြတော့ဒီဘက်က ကပအခက်ပက်ခမစင််သကသမကိုသမာကရာသောမသသာကနသသသ်ပခသ်ထာတွ်မမခခ်သတသ်အရပမာကရာသောမသကရာသနှင်ောင်းတေပါးမု်ပထမာစွင်သသပခသသပသးက်ဆွင်င် ဓမ္မပူဝါဒကုတုပုရုဒေတ္တကပ္ပုအဲ့တော့ဒူဘာဝါဒကုတုပထမဇာယဟနာပုပ္ပုအဲ့တော့ဒူဘာဝါဒကရိယာပထမဇာနှစ်ပါအဲ့ဒါဆိုရင်အဲပထမိသဏနာဝီရိယသေတယုဇု5ပါပဲရှိတယ်ဒါ5ပါဆိုတာဥဒ္ဇနုကဒီဝီထီကတိဟေပုရုဇဉ်အတွက်ပေါ့ခန္ဓာတန်ပုဂ္ဂိုလ်4ရောက်လုံးအတွက်ပေါ့သိမ့်ကျုံးပြီးတော့ပြောထားတာတကယ်ပဲအဲ့လိုမှမဟုတ်ဘဲနဲ့တိဟေပုရုဇဉ်နဲ့အောက်ခန္ဓာပုဂ္ဂိုလ်3ရောက်အတွက်သာဆိုရင်အဲဒီနေရာမှာဥဒ္ဇနုကဒီ5ပါတွေကနေပြီးတော့မှ အနောရဒဝေစားရမယ်မာဟုတောသမဏတ္တာကုညာနာတံသို့သောရယေဟနာမဟုတ်တော့ရဲ့ကရိယာမရတော့အဲဒါကဒီဈာနာဇံစောလေးရလည်းပဲအဲသူကဟိုကေယဘုရူစင်တဲ့အောက်ဖရဒပုဂ္ဂိုလ်ဆိုတော့ပထမဇံပဲပေါ့ဒုဘာဝရပထမဇံပုတ္တူလေးပဲရယေးပါရယေဟနာပုဂ္ဂိုလ်အတွက်တော့ရည်ရမယ်ဆိုရင်တော့ဒီဘက်ကမနောရဒဝေစားဆိုင်ကလေးတစ်ပါးရမယ် ဒီဘက်ကပရိကံဥပ္ပစာအနုလုံခောရတ္တဝုစရဥပ္ပစာတမသွားရည်သောကမဟာကာရီယတောမနတတ္တကိုဉာဏတန်မှုသောနှစ်ပတ်ဖြစ်မယ်ဒီဘက်ကစံသောကကြတော့မဟာဟိုရူပါဝရကရိယာပဋ္ဌမသောကတပတ်ဖြစ်မြန်လာလေ၄ပတ်ပဲနောတတဝစရ၅ခုလုံးမှာပါနေတဲ့အတော့ကြောင့်မဟုတ်ဘူးအပါထူတာဆာစံဒီအထိကဒီတိုင်းသွားမှာပေါ့နော်တန်းသွားမှာတိုင်းပြေသမဆန်ရောက်တဲ့အခါမှာကြာရင်တော့ဟိုဒီဘက်ကပရိကံဥပ္ပစာအနုလုံခောရတ္တဝုမှာမဟာ အိုမဟာကုတုမဟာကရိယာဥပ္ပခတဟာကိုဉာဏတန်တုဆိုပြောင်းလိုက်ရုံပဲเนาะအဲအဲ့လိုအဲ့လိုဒီဘက်ကအရူပဈာန်တွေရောက်ပြီဆိုရင်ဒီဒီဘက်ကဈာန်တွေကလည်းအခုအရူပဈာန်တွေဖြစ်သွားမှာပေါ့เนาะဒါကတော့အချင်းကြီးပြောလိုက်တာပေါ့เนาะဒီဆိုရိုးလေးတော့ရအောင်တစ်ခုတော့ပုံစံချထားချထားပြီးနောက်ဟာတွေကိုလည်းပဲအဲ့ဒါတဖြည်းဖြည်းနဲ့အကွက်ကိုနှီးယူပြီးတော့အဲ့ဒါလေ့ကျင့်လေ့ကျင့်ပြေးမယ်ဆိုရင်နော်အဲ့ဒါတော့နောက်ပိုင်းတဖြည်းဖြည်းနဲ့ နာလေပါလိမယ်ပေါ့နော်ကိုစာက်ပြီးတော့ဟောပြန်မကြည့်ပဲတော့မနေနဲ့ပြန်မကြည့်ရင်တော့เนาะဘာမှဟောဆော့ဖျားမြတ်စွာဘုရားတရားဟောတယ်ဆိုတာတတ္တဝါတွေသူ့ဖို့တရားဟောတယ်ဆိုတာကမဟောခင်မှာဒီတတ္တဝါတွေကအကျွတ်တရားရတာဆိုတာအကျွတ်တရားရနိုင်တဲ့ပါရမီတတ်ခံရှိလာတဲ့နည်းအရပြဲစားလို့ဆိုရင်အဥပနိတရားရှိတရာလို့သူကအရင်ကြည့်တာအခံရှိ အခံကိုအရင်ကြည့်တာအခံရှိတယ်ဆိုတော့မှအဲ့ဒီပုဂ္ဂိုလ်တရားဟောတာနော်အခံရှိမှအခံရှိတဲ့ပုဂ္ဂိုလ်ဒီတားနဲ့ကြွနိုင်တာပဲနောက်အခုလည်းပဲကိုကဒီစာရကြင်တယ်ဗျဟောပြကြတယ်ဆိုရင်တော့ကိုဘကအခံလေးရှိအောင်တော့ရတင်ကြလိုက်တဲ့စာနော်ရအောင်ကြတ်ထားနော်ဟိုအခံရှိတဲ့ပုဂ္ဂိုလ်ဘုရားတရားဟောတယ်ဆိုတာသူကနော်ဟိုဝါဒနာဘာကိယနော်ဘဝဆက်ဆက်ဒီတရားဝါဒနာလေးပါဝါအောင်ဆိုတဲ့ကြိုးကြလေးတွေနဲ့ဟောတာကြွဖို့ဒီရတော့ အဲ့တော့ဘုရားလည်းပဲဘာမှအခမ်းမရှိဘူးဆိုရင်တော့ဒါလေးနာနော်ဘယ်လိုပြောမလို့နားထောင်ဖို့ယူလို့ငါနားတော့နားထောင်ဖို့လောက်တော့ခွာဆိုတဲ့ပုံမျိုးလေးပဲဖြစ်သွားမယ်။အဲ့တော့ခွာကခင်ရအောင်နော်ဟိုကျွတ်တဲ့လူကိုကြောင်ကျွတ်တဲ့လူကအခမ်းရှိရတယ်ဆိုတော့ဘုရားရအောင်နားလဲအောင်လုပ်ချင်တယ်ဆိုရင်ကြိုကရနေရလိုက်တဲ့စာလေးတွေကိုလည်းရအောင်စတ်ထားပါလို့ပြောချင်ပါတယ်။ဒါနားမလဲရင်လည်းပြန်မေးပါနော်နားလဲရင်လေနားမေးစရာမရှိရင်လည်း အမေလိုမရမှာမသိလို့မမီးတော့ပါဘူးဆိုရင်လည်းပဲတော်ကြပါဘူး